신어무도 바리가 이 슈크로 나만의 제소 바치만 세계는 수다자 말을 받다듣기 아멘. 아비나 후시아레 떠와레 너 정말 대체 메이치네 너 마시아 뜨나 방도 보너 니야라 아비나 깨 알아 소이 지금네 디미아오 나레 카마 맨네마 수다 말해 두리 대체 대타마 맨네 수다 말해 두리 จังหวะท่านน่ะเลยดูดิจังหวะท่านน่ะเลยดูนี้เนดอนเลยเนาะจังหวะท่านน่ะเลยดูอ่ะเลสเซดาวไม่ตีหรอกเนาะคุณน่ะสุดดาวเลยคริเอเนียสุดดาวเลยเนาะอะไรเลยอะไรสุดดาวมาเลยอะไรสุดดาวมาเลย สุดท้ายอะเมย์ลงเงี้ยเรียกติดทารุเท่าไหร่เท่าเดียวเนาะสุดท้ายเก็บบาลีดาวเนี่ยบาลีดาวเนี่ยถ้าดาวนั้นเก็บมาหนังตีเราเนาะเท่าเดียวเนาะไอ้เราจะมาเชนีเล่นในเนี่ยเปียมาเนาะอารมณ์วันตาเนี่ยด้วยอะไรวันตาเนาะบาลีเลยสอบพิจารณาขึ้นมาชุดเด็ดนั่นลงดาวชิลูดีเอาเยอะแบบนี้เนาะแล้ว แค่แค่นี้เองใช่ไหมกูยังไม่กูยิ่งสิ่งนี้จะน่าบ่นอ่ะดูเลยอ่ะสอบพิจารณาเชื่อเราชิมออกมาเลยดูเนาะเสียคุณอาเปียวเลยพิจารณาเกี่ยวกับพิจารณาเนี่ยน้าวิญญาณพิจารณาเนาะพิจารณาเกี่ยวกับน้าวิญญาณพิจารณาสุราโก้เนาะจะมารู้ป่ะสาตานี่เนี่ยที่จ่ายเนาะพิจารณาเกี่ยวกับน้าวิญญาณพิจารณาคุณอาเสียเลยเปียวเปียวอะไรเด็กน้ามาบาเบ้เปียวเปียวน้าวิญญาณแต่แม่น้าวิญญาณสอบรู้เปียวเลยที่ละ เอาเถอะนะนาวินยิ่งทำเนี่ยสิ่งที่มันมีอาวุธเด้พี่รอเอาเราไปลูกบงใจเนี่ยพี่อาเขียนพี่อาเขียนไปลูกบงใจมีอะไรหรอวินยิ่งสุดเลยวินยิ่งสอบเรื่องมีอะไรหรอเท่เลยเอ้ยเด็กกูเชื่อเนี่ยเรื่องมีอ่ะงวยเรื่องมีอ่ะเนาะเด็กแก่พี่อาเขียนนาวินยิ่งพี่เด็กสอบตัวพี่อา ปกุพิเดน้องลูกเราเป็นปกุพิเดแต่ไม่ตัวบาลเลยวุ่นยันโลกะจะมารู้ไอ้เราจะมารู้ตีอะไรเช่นดีกาบาลเลยสิจะมารู้อ่ะจะมารู้คุณดีดีเลยมีนี่อะไรกบายยาบาลโลกะเลยบาลโลกะเลยชูโลกะพิเดบาลุเนียเราเนาะจะมาประมาณว่าอะไรเราจะมาติดมาจวงเนาะ เตรียมอะไรมาปาดีดีบาลเอ้ยเราไม่จอดเราไม่จอดที่สระบุรีเพื่ออะไรเนาะจะมาเสียมาอะไรมาห่อเนาะพี่อาร์กี้คุณพี่อาร์กี้ยาวที่จริงจริงเราตัวเนาะเอ้ยเราพี่อาร์กี้เนี่ยนะวิญญาณที่เกิดสุริยาพี่อาร์กี้อันนี้ชอบโลกาเรียนะชอบโลกาเรียนะมาห่อผู้พี่อาร์กี้บาลโลกาพี่เมย์นะสุดเอ้ยวิญญาณโลกาบ่เนาะพี่อาร์กี้วิญญาณโลกาพี่เมย์จะมาโลกาบาลโลกาเรียนมาเลยคุณดีดีอะไร ชุดโลกาเลยมั้งไอ้เนี่ยคู่เกวียนที่โบลูเลยบางทีจะมาเลยจะมาคู่ไรเนี่ยไม่เชื่อมาเลยเพื่อจะมาคู่ไรเนี่ยวิญญาณมันดีได้ไหมมาเลยพยายามกี่อ่ะมันมาสิเนี่ยแต่ว่ามาเลยคือยี่ห้อตาเราแต่เชื่อเราวิญญาณเราแต่เชื่อเราวิญญาณเราคุณรู้จะมารู้ว่าเงี้ยเรื่องอะไรแบบนี้ต้องมาสิเลยสวัสดีได้ไหมวิญญาณเราจะมารู้ อันเดียวมาพิจารณาพิจารณาคือมารู้ข้ามาวิญญาณเลยเส้นวิญญาณรู้วิญญาณจำเลยมาพิจารณาพยายามที่แค่ไหนเป็นเราปุ่งใจเลยเส้นวิญญาณรู้ตีเลยมันตีเป็นโลกาเลยมันสอนเลยจะมารู้มันตีมันตีเนี่ยเพื่อจะมารู้ว่าแม่แต่ไม่รู้ไม่รู้เนาะแต่จะมารู้ว่าตีจริงจริงเนี่ยพยายามว่าวิญญาณโลกาพิจารณาวิญญาณโลกาสุรบาลเลยมันยาวจะมารู้คุ้มยินยันเลยรู้เนาะยาวจุลี เนาะดูชิ้นเจ้าอาลัวบาลเลยสาวุลีอาลัวบาลโลกาเลยชอบโลกาพี่เด็กชอบโลกาพี่เด็กจะจำมือรู้จะมารู้ว่ามีอะไรส่วนจะมารู้ว่ามีอะไรอายาบุตรแต่บุตรทั้งเลยบางทีชอบมีอะไรเอาไว้เรื่องมีอะไรเอาเนี่ยไปจีบนาจาเลยเพื่อจำก็เดี๋ยวมีอะไรดูชิ้นเจ้าไม่ชิ้นเดียวมีอะไรอายาวุฒิเรียวชิ้นเดียวมีอะไรอายาวุฒิเรียวแต่ไม่ได้ที่อายาวุฒิเรียวไปจะมารู้ส่วนนั้นเนี่ยสาวุลีมาเอาละถ้าไม่เนี่ยพยายามมาพยายามเลย
난 위엔 피야. 위엔 로가 피네. 다음에 저마로 피야가 판생노와 저마로고 누구 불로 판생네. 누구 불로 판생네. 예, 뭐만이 판생이요. 아로라네. ญาติเกณฑ์นี้นานวิญญ์ติดต่อหมู่นี้เนาะนานวิญญ์เรามาพูดพยาโหเนาะเราจะกระบงชื่อเด้โกโกโกชื่อเนี่ยมาพยาเมอธิกาอมาราติยาเมเนาะเรามาพูดกวยเลยพยากาบาพยาเลยสอเรามาติยาเมติบิโกกวยเนาะปูพี่รอตะโกมาเลยก้องชื่อเนาะอธิกาเรามาพยานานวิญญ์สอนานวิญญ์พยาโหติยาเม ကျမတို့အဲ့ဒီဖျားကလူကိုဖန်ဆင်းလိုက်တဲ့ခါမှာမြေမုတ်ကနေယူပြီးတော့ဖန်ဆင်းပြီးတော့ဘာလုပ်လိုက်လဲသူ့ရဲ့ဘာကိုထည့်လိုက်လဲအဲ့ဒီဒီဝအသက်ဝိညာဉ်ကိုထည့်လိုက်တာဖြစ်ဒါကြောင့်မို့ကျမတို့ကအသက်ရှင်တဲ့တရဝဖြစ်သွားတယ်ဆိုကျမတို့ကတရဝရဲမှာတရဝရဲမှာကျမတို့ကဘာတရဝလဲဘာတရဝလဲအဟောတက္ကသတရဝလဲတက်ရှိရဲ့လေဘာတရဝလဲ လူတရဝါလေလူဆိုတဲ့တရဝါကဖြစ်သွားတယ်ဒါပေမဲ့တရဝါလေအားလုံးထဲမှာလူဆိုတဲ့တရဝါတစ်မျိုးပဲပါရှိတယ်ဝိညာဉ်ရှိတယ်တခြားတရဝါတွေမှာဝိညာဉ်ရှိလားမရှိဘူးတခြားတရဝါတွေမှာစားပြီးတော့အိပ်ပြီးတော့သူတို့ဘာဖြစ်လဲတည်မယ်ဟုတ်လားကျမတို့လူတရဝါတစ်မျိုးပဲပါရှိလဲဝိညာဉ်ရှိတဲ့အတွက်ကြောင့်တည်လားတည်လို့ရမှာဒီဝိညာဉ် ဖျားကလူကိုဘယ်တစ်ပိုင်းဖန်ဆင်းလဲဟုတ်ပါဘူးဟုတ်ပြီနော်ဒီညနေမှာပြောမယ်ဖျားသခင်ကဖျားကပါဖျားလဲအဲဟုတ်ပြီသုံးပါးနော်နာဝိညာဉ်လည်းဟုတ်တယ်သုံးပါးတစ်စီရာဖြစ်တယ်သုံးပါးတော့သိရနော်မြီတော်သာရောသာရောကောင်းမြတ်ပါပါလေနှုတ်ပတ်တော်နှုတ်ပတ်တော်နော်သာရောလည်းဟုတ်တယ်နှုတ်ပတ်တော်လည်းဟုတ်တယ်ပြီးတော့တန်ရှင်းတော်ဝိညာဉ် ကဲကျွန်တော်တို့လူကိုဘယ်ပိုင်းဖန်ဆင်းလဲ၃ပိုင်းဒါကလူရဲ့ဘယ်ပိုင်းလဲခန္ဓာပိုင်းဖြစ်တယ်ဟုတ်ပြီ ဒါပဲပိုင်းနဲ့စိတ်ဒါပဲပိုင်းနဲ့ဝိညာဉ်ဖြစ်တယ်เนาะဒီခန္ဓာကိုယ်နဲ့ဒီစိတ်ကဘာလို့ဖြစ်လဲခန္ဓာနဲ့စိတ်ကဘာလို့ဖြစ်လဲဘာလို့ဖြစ်လဲဘာလို့ဖြစ်နေလဲလူလူချင်းဆက်သွယ်လို့ဖြစ်တယ်အရာဝတ္ထုတွေနဲ့ဆက်သွယ်လို့ဖြစ်တယ်ဟုတ်လား နဝိညာဉ်ဖျားကိုတော့ဘာနဲ့ပဲဆက်သွယ်ရမလဲနဝိညာဉ်ဖျားနဲ့ဆက်သွယ်ခြင်းရောဘာနဲ့ပဲဆက်သွယ်ရမလဲဝိညာဉ်အဲ့ဒီဝိညာဉ်နဲ့ပဲဆက်သွယ်ရမယ်ဟုတ်တယ်နော်ဆိုတော့ဖျားကကျမတို့လူကိုဘာဖြစ်ဖြစ်ဖန်ဆင်းတာလဲမိစ္ဆာရဖွဲ့ကိုသူ့ကိုကိုးကွယ်ဖို့ဖျားကကိုးကွယ်ခြင်းကိုကြိုက်တဲ့ဖျားဖြစ်တယ်မဟုတ်လားဆိုတော့ကိုးကွယ်မယ်ဆိုလို့ရှိရင်ဖျားကဘာပ
ko kwe do ko kwe do tu shi ta nya do di belo ko kwe ya me phya tin go na win nyin ne la ka sit sa ne la ka ko kwe ya me da mi chama lo phya cha a lo twa le ko ba ko pyan san sin no chama lo ba aku chama ga chan na tin nya mho a tit ka le lo pyan le san sin nya phit de no chan na tin nya mho a lo chama lo ga phya cha mho เงินๆนี่ก็มีบ้านเนี่ยเผาจ้องตั้วสันนิสกุตั้วตั้วเลยมะล่ะจ๊อเผาจ้องมาเลยปัดได้เนาะกูมาเงินๆยังเผาดีเผาจ้องมาเลยบ้านเนี่ยล่ะเผาจ้องอันนี้ล่ะเลยขันน่ะมั้ยครับสิทธิ์สิทธิ์สิทธิ์เนี่ยขันน่ะก็ลาอูล่ะเผาจ้องมาอยู่ถ่ายเนี่ยบ้านนี่แหละขันน่ะก็ป่าเลยนี่หมอล่ะจ๊อขันน่ะเนี่ยลาเลยเอาเด้อเนาะพี่ก็บ้านเนี่ยลาเลย ဖျားကြောင်းလာတယ်ဒီနေ့ငါရမ်းပြင်းနေငါပင်ပန်းနေเนาะကျမတို့ခန္ဓာကိုယ်ကပင်ပန်းနေเนาะစိတ်ကလည်းစိတ်မပါဘူးဖျားကြောင်းမတော်ခြင်းလို့ဆိုရင်ကျမတို့ဘာလုပ်လိုက်ဒီနေ့
ไอ้ ဖြာကြောင်ကို မ တော်တော့ ဘူး တခါတလေကျရင် ခန္ဓာ ကိုယ် တော့ အရင် ပြင်မှန်း နေတယ် မ တော်ချင်ဘူး ဒါနဲ့ စိတ်က ဟာ ငါ ချိန် ထားတယ် လို့ ရှိတယ် ဆို စိတ်က တက်ကြွရမယ် မဟုတ် လား တရား နဲ့ တွေ့မယ် နော် ကို နဲ့ တက်ဆိုင် နဲ့ လူ နဲ့ တွေ့မယ် ပဲ ဖြစ်ဖြစ် ကို အကျွေး ရ စရာ ရှိတယ် ပဲ ဖြစ်ဖြစ် နော် ကို တခုခု ချိန် ထားတယ် ဆို ရင် ကျမတို့ ဘာလုပ် လဲ တက်ကြွ ဆောင် နဲ့ ဖြာကြောင်ကို နားတယ် ဥပမာ ကောင်မ လေး တွေ ကောင်လေး တွေ ဆိုရင် တော့ ဘာ ဖြစ်လဲ ပို့ပြီးတော့ ဖြာကြောင်ကို တက်တက်ကြွကြွ နဲ့ နားတယ် အဲ့ဒါဘာနဲ့ပဲကျမတို့ဘုရားကျောင်းလာဖို့စဉ်းစားလဲခန္ဓာရယ်စိတ်ရယ်ခန္ဓာမပြင်းမှန်းဘူးเนาะရှင်လဲတက်ကြွတယ်ဆိုကျမတို့လာတယ်စိတ်ရှင်လဲရယ်လာတယ်ကျမတို့နေတိုင်းဘုရားကျောင်းဘာနဲ့ပဲလာနေလဲခန္ဓာစိတ်ကိုပဲကျမတို့ကဘာဖြစ်လဲခန္ဓာစိတ်နဲ့ပဲလာတယ်ခန္ဓာစိတ်ကခုနလိုပြင်းမှန်းသွားတယ်ဟာဒီနေ့ငါမတွေ့ကျင်တဲ့လူဒီလိုမှာကြည့်လို့မရဘူးငါမသွားတော့ဘူးဘုရ
pin man chin nwan ne chin ni ne be chuma ro wa khana ko bo ma yet de sait bo ma yet bi phya chaung aw twa de win nyin man ko chuma ro ma ti de twa chaung chuma ro ye atat ta ma phya chaung le ma man la de no a lu we le the de su re le taung ne da bi chuma ro atat ta ba phit ni le ba phit ni le kaung ji ma khan sa ya bu haut de no phya thakin chuma ro ko chit de le phya thakin ya chit de lo byo de phya thakin ya a sin nan kwe la ho america lu ma chit da la england lu ma chit da la ngai ngai cha lu ma chit da la ma haut bu american wae chit da ma haut bu no bama wae chit da mo kachin wae chit da mo chin wae chit da mo no sin ya da wae chit da mo ta thai wae chit da mo phya thakin ya ba le lu dan sa le ma kwe bu a sin dan le ma kwe bu a ta yaung le ma kwe bu sin ya chan na le ma kwe bu phya thakin ya ba le yaw thong sat cha ko pyo chi ba aw ma pyo le yaw thong sat cha ya la တော်တော်စัจ္ချကမပြောနဲ့ဖျားသခင်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ကျက်စီးခြင်းလို့မရထာဝရအတွက်ကိုရရှိခြင်းကဖျားသခင်သည်မိမိနာတပါးဒီသောသားတော်ကိုစွန့်တော်မူသည့်တန်ဟောလောကီသားတို့ကိုချစ်တယ်လူတိုင်းကိုချစ်တာနော်ကချင်ကရင်ချင်းနော်ဗမာမှချစ်တာမဟုတ်ဘူးဘာလဲ ခရိယံဘာချစ်တာမဟုတ်ဘူးဘာသာဘယ်ဘာသာမှမခွဲဘူးလူသားတိုင်းကိုချစ်တာဖြစ်တယ်ဘုရားခင်ကလောကီရောသုံးစัจ္ချကလောကီသားအားလုံးကိုချစ်တာဖြစ်တယ်ဘာကိုချစ်တာလဲအဲလောကီသားအားလုံးကိုချစ်တာဖြစ်တယ်နော်လောကီသားအားလုံးကိုချစ်တော်မူကြီးလို့ကျမ်းစာပြောရတဲ့ကြောင့်လောကီသားအားလုံးကိုချစ်တယ်ဘုရားဖြစ်တယ်နော်သူကသူ့ဖန်ဆင်းထားတဲ့လူတွေကိုအားလုံးကိုချစ်တယ်လူသားအားလုံးကိုချစ်တယ် ဆိုတော့သူကဝိညာဉ်လောကဖြစ်တယ်ကျမတို့ထဲမှာဝိညာဉ်ထင်ပြီးသားတယ်ဒါပေမဲ့ဘာဖြစ်လဲကျမတို့ကဝိညာဉ်ကိုမသိတော့ဘူးဘာဖြစ်လို့လဲဆိုတော့ကျမတို့ကဖြောင်းခင်ရကျမတို့ကိုအားလုံးကိုချစ်တယ်ပြောတယ်နောက်ပြီးတော့အကောင်းဆုံးအကြံဉာဏ်ရှိတယ်ရောတဆယ်တဆယ်ကဘာပြောလဲငါမူကားတိုးတို့ဒီအသက်လွတ်ယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံနေခြင်းကလာတယ်နော်အခေါ်ကတော့ ဒီကြောတဲ့တဲ့ရှေ့မှာပဲပါလေသခိုးဒီခိုးဒီတက်ချင်းဖြစ်စီခြင်းကလာတယ်ဒါနဲ့ခရစ်တော်ကပြောလေငါမူကားတိုးတို့ဒီအသက်လွတ်ယုံများမကအထူးဖြင့်အသက်နဲ့ပြည့်စုံကျွန်တော်တို့ရဲ့ဝိညာဉ်ငရဲကိုမသွားရဖို့ကယ်ယုံမဲမကဘူးလောကမှာလေလေစင်မှာလေပါဖြစ်ရမယ်ကျွယ်ဝဖြည့်စုံပြီးတော့အတိတ်ပဲရှိရတဲ့တာဖြစ်ဖခင်ကဘာလို့ကသူကလာတာလဲကျွန်တော်တို့ တော့ကမှာလေပါပါပြရမယ်ကျွယ်ဝဖြစ်ဆိုပြီးတော့အတိတ်ပဲရှိရတဲ့တက်တာဖြစ်ဖို့လာတယ်ကဲခန်းစားရလားဖြားခင်ကျမတို့ကိုချစ်တယ်ကျမတို့ပြလဲအကောင်းဆုံးကြံကြည့်ရှိတယ်ခန်းစားရလားကျမတို့ခန်းစားရပြီလားဟမ်ခန်းစားရလားဟုတ်ရဲ့လားပစံနဲ့ခန်းစားနိုင်တော့ ကိုပြန်စင်းလာကျမတို့မဖြစ်နေတော့เนาะဘာလို့လူတွေကဖျားကိုချစ်လာဆိုလက်ထောင်ကိုခလုံးထောင်ပါပဲဖျားကိုချစ်တယ်ဒါပေမဲ့တကယ်ကျမတို့ဘုသူ့ကိုချစ်တယ်လောကကိုချစ်တယ်ဟုတ်တယ်မလားကျမတို့ကပါလေဝိညာဉ်ဆိုတာကိုမသိရခါမှာဝိညာဉ်ဖျားကိုကျမတို့မချစ်နိုင်ဘူးနာဝိညာဉ်ဖျားကိုကျမတို့မချစ်နိုင်ဘာလို့ကျမတို့ဝိညာဉ်မှာမသိတာဝိညာဉ်ကိုမသိတဲ့လူကဝိညာဉ်ကိုမချစ်နိုင်ဘူး
ကျမတို့ဗာလဲကျမတို့သိတယ်ခန္ဓာစိတ်နှစ်ပါးပဲကျမတို့ရုပ်လောကတွေကျမတို့ဒီခန္ဓာကိုယ်ကြီးစားဖို့ဒီခန္ဓာကိုယ်ကြီးနေဖို့เนาะဘာကောင်းစားဖို့ဘာကောင်းနေဖို့ဒူတော်ထဲမှာမျက်နှာရဖို့ဟုတ်လားအိမ်ကောင်းကောင်းနေဖို့ကျမတို့ဗာပဲဒီလောကမြေကြီးအရာတွေပါပဲရှာဖွေပြီးတော့ဗာလုပ်နေတယ်ကျမတို့သိတာဒါပဲသိတယ်လေခန္ဓာနဲ့စိတ်စိတ်ချမ်းသာဖို့ခန္ဓာချမ်းသာဖို့เนาะခန္ဓာကိုယ်ကောင်းနေရဖို့ဒါပဲသိတယ်တကယ်တော့ဘုရားသခင်ကဘာကိုအဓိကထားလဲ?ဝိညာဉ်။ကဲဒုတိယကသေသွားပြီဆိုရင်ဘယ်လိုပြောလဲ?ဒီခန္ဓာကိုယ်ဘုရားထည့်ထားတယ်။ဝိညာဉ်ကဘာဖြစ်သွားလဲ?ထွက်သွားတာဖြစ်တယ်။နောက်လာသေသွား။အဲ့တော့အဲ့တော့ဘုရားသခင်ကဒီအကြံကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့မခံစားရအောင်။ဘာကြောင့်လဲ?ဘာကြောင့်လဲ?ကျန်လာတာပြောလဲ။ဟုတ်ကျွန်တော်တို့ဘုရားကဖန်ဆင်းတော့ကောင်းဖို့ပဲမှာအဲ့မှာထားရတယ်ကျမတို့အေဒီဝင်းထဲမှာအေဒီဝင်းထဲမှာကျမတို့ဒီလိုမျိုးမလုပ်လို့လုံစရာပြင်းမဲ့ဆင်းရဲခြင်းတွေဒုက္ခတွေပြဿနာတွေအနာရောဂါတွေရှိလားရှိမရှိဘူးဖျားပြန်အေဒီဝင်းထဲမှာကျမတို့အကောင်းဆုံးထားတယ်ကျွန်တော်ဖျားချောင်းသွားကြလို့လားနေအေးရဲ့အချိန်မှာဖျားပြန်ပါလို့လေလူစီကိုလာတယ်ကျွန်တော်ဖျားချောင်းအောင်သွားကြလို့ဖျားကဘယ်တော့ချစ်လဲနော်ကျမတို့အဲ့ဒီတော့ကောင်းလို့ဆိုတာထားပြီနဲ့ကျမတို့ကဘာသွားလို့လိုက်လဲဘာသာလို့လဲဖျားစကားကိုနားမထောင်လိုက်ဘူးဖျားကတခုမဲ့ခိုင်းတယ်ကျမတို့ဘာလို့ခိုင်းလဲကျမတို့ဗမာနေရတယ်ဗမာနေရတယ်ကျမတို့ဒီကဘာမရပါခင်ဗျာအေဒီဦနဲ့မှာအေဒီဦနဲ့မှာပြည်တွေအများကြီးရှိတယ်ဒါမဲ့ဥယျာဉ်လေမှာဘာသာရှိလဲအဲနှစ်ပြည်ရှိတယ်တပြည်မင်းပြောမယ်နော်အဲ့ဒီပါလေကောင်းမကောင်းတိကျရအပင်ရအတိကိုပဲမစားနိုင်ဘူးအားလုံးအပင်တွေပါလို့ခိုင်းတယ်စားခွင့်ရှိတယ်ဒါပေမဲ့လူကပါဖြစ်တယ်အဲ့ချိန်မှာဘူးပေါ်လာတယ်ဘူးပေါ်လာတယ်စာရန်ပေါ်လာတယ်နော်မွေဟန်ဆောင်မှာပေါ်စာရန်ကတော့စာရန်ထားလိုက်ပါတော့အဲ့ဒီအတိကိုဘုရားကဘာမလို့ခိုင်းလဲမစားနဲ့စားတဲ့နေ့မှာဧကံအမှန်သိမယ်စာရန်ဟန်ပါပြောလေစာရန်ပါပြောလေစာဘာဖြစ်လဲဖျားလို့ဖြစ်အဲ့လူကဘာလို့စကားကိုနားထောင်လိုက်လဲအဲသူ့စကားကိုနားထောင်ပြီးတော့ကျမတို့ကဖျားစကားကိုရင်းပယ်လိုက်တဲ့အတွက်ကြောင့်ကျမတို့ကဘာဝင်လာလဲအပြစ်ဝင်လာပါမင်းကြီးကဒီခန်းကထားပါတော့ဥပမာဒီခန်းကိုချိန်ထားတယ်ဒီလူတွေအားလုံးကိုချိန်ထားတယ်ဆိုရင်ကျမတို့အခုဘလောက်ကြောက်စရာကောင်းလဲ။ကျန်အခုကစာလံကိုလည်းချိန်ထားတယ်။စာလံနဲ့အပေါင်းပါတယ်နော်။စာလံနဲ့အပေါင်းပါဘလောက်လဲ။စာလံဘလောက်ရှိလဲ။ကောင်းကင်မှာစာလံနဲ့ကောင်း။ကောင်းစာလံကပါလေစာလံက။ကောင်းကင်တမန်နော်။ तू ကပါလို့လဲ။ तू ကပါလို့လဲ။ဖျားကိုပုံကန်တဲ့အတွက်ဖျားရဲ့ဘာဖြစ်သွားလဲ तू က။ဖျားရဲ့ရန်သူလေပုံကံရင်ပါပဲလေရန်သူဘောဖျားပုံကံရင်ဖျားရဲ့ပါလေသူကဖျားရဲ့ရန်သူလေကျမတို့ကရန်သူဘက်မှာသွားပါပြီသူ့စကားကိုနားထောင်လိုက်တော့ကျမတို့လူသားမျိုးနဲ့ဘာဖြစ်သွားလဲအေးသူ့အောက်ကိုရောက်သွားတယ်စာရန်အောက်ကိုရောက်သွားတယ်နော်အဖြစ်သားဖြစ်သွားတယ်ဘာဖြစ်လို့လဲဖျားသခင်ကသူစကားကိုနားမထောင်လို့ဖြစ်ဒီအသီးကိုနှမျောလို့မဟုတ်ဘူးနော်လူတွေကပန်းသီးဖြစ်ဖြစ်ဘာဖြစ်ပြောကြတာပေါ့နော်ဒါပေမဲ့ဒီအသီးကိုဖျားနှမျောတာမဟုတ်ဘူးဖျားပါလေနားမထောင်ကြောမကြိုက်ပါနော်နောက်တစ်ခုကပါလေဖျားရဲ့ရန်သူနောက်ကိုလိုက်သွားတဲ့အတွက်ကြောင့်လူသားမျိုးနဲ့အားလုံးဖျားရဲ့ဘာဖြစ်သွားလဲရန်သူဖြစ်သွားတယ်လူသားအားလုံးဘာဖြစ်သွားလဲဖျားရဲ့ရန်သူဖြစ်သွားတာနော်ရန်သူဆိုရင်ဖျားချစ်မလားမချစ်ဘူးဘာဖြစ်လို့လဲဖျားကချစ်ပြီးတော့သူကိုယ်တိုင်ကမှအီရီဝိနဲ့မှလာပြီးကျမတို့ကိုဘာမှဒုက္ခဆင်းရဲခြင်းမရှိတဲ့အတ္တတာကိုထားတာအဲ့ဒါကြောင့်လူတွေကဒီကနေ့ဘာပြောလဲဟာဖျားရယ်လူသားရယ်လူတွေတော့ဒုက္ခရောက်နေတာဒီတော့ဖျားချစ်တယ်ဆိုပြီးဘာလို့မကယ်လဲမပြောလားမိကိုနဲ့မမေးဘူးလားမေးတယ်ဘာဖြစ်လို့လဲလူတွေကိုမချစ်လို့လူတွေဒုက္ခရောက်တာမဟုတ်ဘူးဖျားကသူထားတဲ့ပထမဆုံး position ကဘယ်မှာလဲအီရီဝိနဲ့မှာတကယ်အပူပင်မရှိဘူးဖျားချောင်းမှသွားကြမလို့ဖျားကလာတာတော့
ไอ้ ไอ้เจตตาเลยมาพญาก็ท้าไปเลยจมารุก็พญาเนี่ยยันดูเนี่ยตัวป้องน่ะโอ้ไอ้แล้วดีอกุสิญญ์ดุขเนี่ยกบาเนี่ยจิ๋วโหยัดมาเนี่ยแลงน่ะบดัวอยู่ไล่ตาเลยพญาก็โพไล่ตาล่ะจมารุก็ยื้อเฉยไล่ตาล่ะโหยื้อเฉยเลยแหมอ้าวล่ะจมารุก็ยื้อเฉยเลยแหมดูเนี่ยกาลุตาอารมณ์เนี่ยใส่น่ะเนาะจมารุก็คริยันที่ตู้เลยเนี่ยใส่ตามาโอ้โหคริยันโหลเลยพญาก็งาคริยันโหลไม่ပြောแก พญาပြောတာသူ့ကိုခရိယံလို့ကြားလာတာတွေ့လားမတွေ့ဘူးเนาะพญาကသူ့ကိုသူငါခရိယံခရိယံကြီးကဘုရားကိုထားမှပြောပြီเนาะခရစ်တော်ကพญาသခင်ကလူသားအလုံးကိုဖန်ဆင်းတဲ့သားလို့ဖြစ်တယ်အဲ့တော့ကျမတို့ကကိုယ်လမ်းကိုကိုယ်ရွေးချယ်ပြီးတော့ဒီနေရာကိုရောက်သွားတယ်เนาะအဲ့တော့ကျမတို့ကအစ်ရောမ 有嘛？咱们说到嘛，表嘞，刹那间里面是耶，六宝路的，独家一个，就是偏的是嘛，等于表嘞。怎么了？我明天不就听嘞？啊，一些他妈妈、谁的妈妈、独家的妈妈、爹妈，俺们都听不清，不就听嘞？怎么了？表嘞，刹那间里面是六宝路啊，独家一个，就是偏的是嘛，等于表。好了。 ကျမတို့ကစာလန်လက်ထဲကိုလူသားမျိုးနဲ့အားလုံးရောက်သွားတဲ့အချိန်ကနေစပြီးတော့ဖျားနဲ့ကျမတို့ကဘာဖြစ်သွားလဲရန်သူဖြစ်သွားတယ်ပြီးတော့ဖျားကဘာဖြစ်လဲတည်တည်ကိုမစားရဘူးစားတဲ့နေ့မှာအေကံမှန်တည်ရမယ်လဲတည်သွားလားအာရဏေဘေးကလဲတည်သွားလားဘာဖြစ်သွားလဲဟမ်ခုနပြောရဲ့နော် ဒီဝိညာဉ်ကခန္ဓာကိုယ်လေးကနေတကယ်ထွက်သွားတာတော့စိတ်ဝိညာဉ်ထွက်သွားတာပဲနှစ်ခုလုံးကျမတို့မစွဲနိုင်တော့လို့အဲ့ဒီဝိညာဉ်ထွက်သွားရင်ဒီခန္ဓာကြီးကဘာကြီးလဲဘာကြီးလဲတာအသေးကအတုပမတဟုတ်လားဝိညာဉ်ထွက်သွားရင်တေရဆိုတာဝိညာဉ်ထွက်သွားတာနော်ခန္ဓာကိုယ်လေးကဝိညာဉ်ထွက်သွားရင် ဒီဝိညာဉ်လေးထွက်သွားတော့ဒီအရာကဘာဖြစ်သွားလဲအသေးကအတုကမသာဖြစ်သွားတယ်ဆိုတော့ဖျားကကျမတို့ကိုအဲ့ဒီဝိညာဉ်ကိုထုတ်လိုက်တာဖျားကစားနေနေမှာအေကံမန်တည်နေတော့ဝိညာဉ်ကိုထုတ်လိုက်တာဟမ်ဘာလို့လိုက်ကြတယ်ဖျားကကျမတို့ဝိညာဉ်ထွက်သွားပြီလားဝိညာဉ်ကိုဖျားကယုတ်သိမ်းလိုက်တာအဲ့တော့ကျမတို့သိမှာမဟုတ်လူသားတွေဘယ်လို့ အသက်ရှင်လို့ရမယ်ဝိညာဉ်ရှိလို့အသက်ရှင်နေတာဘလောက်တာရှိတယ်နော်အဲ့ဒီဝိညာဉ်မရှိတာနဲ့ကျမတို့ကအတုပါပဲနော်သိသွားတာဝိညာဉ်မရှိတာနဲ့ကျမတို့ကသိသွားတာနော်ကြည့်စမ်းဘလောက်ကောင်းရလဲဖရားရဲ့အဲ့ဒီဝိညာဉ်ထဲတာလို့အဲ့တော့ကျမတို့ဒီခန္ဓာကြီးကတန်ဖိုးရှိတာဒီခန္ဓာကတန်ဖိုးရှိတာရှိရှိနော်ခန္ဓာကဘလောက်တန်ဖိုးမရှိလဲဆိုတော့ကျမတို့ဥပမာဒီမှာအခုဝက်တွေပေါ်ကြ
ဒီတော့ဘာမှပြတ်နေရတော့ကျမတို့မှစားဖို့နိုင်နိုင်ဟုတ်တယ်မလား
che we sa mu nai nai ya hote na tabang naw tabait da la eh tabang mu ma tabait da la tabait da wo ma sa nai mu 50 da 30 da mla yu sa de di te bi da a tu ba wo naw tuma lo ma zhe ji ji pe we pyo sa mu naw nai nai du ja lo ai win yin thwat twa da ne ma du ma mi ka ba ba jor jor ta the be phi phi chi da du ma ai win yin kuna sa ya pyo lo ai win yin ma naw ta mi chi ai win yin thwat twa ne du wa ba ta mo ma mi chi yo ba du ma mi chi o ku chit ba le yauk sa mai ma ha yi sa ta ta mi yan chit de te twa yin ma le lwan swe ba ne ya de ba ne ya lwan swe mi le ha di nai ga ma ku ma ne ya tha de thong yin la bi ne no America ma so tha do te le ဒီတော့ပထားတော့ဒီကနေ့ကိုတားဖို့တော့ဟုတ်ရောပြဿနာညာပုံမလောက်ရန်ဆုံးနော်ဆိုတော့လူတွေကချစ်ပါတယ်ဆိုတာချစ်နိုင်တာပြဿနာနေရကုန်တော့အမေရိကန်မှာနိုင်ငံတကာမှာနော်ကျမတို့ဒီအနောက်နိုင်ငံတွေမှာမထားနိုင်ဘူးပြဿနာပုံစီးရတယ်နော်အလောင်းတလောင်းကိုထားလို့ဆိုတော့ဘလောက်ချစ်ပါတယ်ဆိုလို့ကိုပြဿနာကိုပုံရမယ်ပုံမနေရှာရတဲ့ရတော့နည်းနည်းချလိုက်တာဟုတ်တယ်လေဒီခန္ဓာကိုယ်ရဲ့ဘာသာမဟုတ်ဘူးရှိတော့ဒီနေ့တရားစောက်ပြီးတော့တော့မမနဲ့လည်းသုံးရလို့ရတယ်နော်ဆိုတော့ဒီကတံပိုးတော့မရှိဘူးဒါကြောင့်မို့အဓိကဘာတံပိုးရှိနေရလဲတောင်းတက်တာကတံပိုးရှိနေတာရည်ရည်ဖြစ်နေတယ်နော်အဲ့တော့ဘုရားကဒီဝိညာဉ်ကိုဒီစာရံစကားကိုနားထောင်လိုက်တဲ့အခါမှာစာရံမြင့်မှာအေကံမန်သိရတယ်ဆိုတော့သူကထွက်သွားတာအတေယူလေးကျမတို့မသိဘူးလောကထဲကိုရောက်လာတာပဲဆိုတော့ဘာဖြစ်သွားတာလဲကျမတို့ရဲ့ဘုရားနဲ့ကျမတို့ကနဝဉ္ဇဉ်ဘုရားကိုကျမတို့ကနေရှင်ရှိနေတဲ့ဘုရားနဲ့ဆက်သွယ်နိုင်တဲ့ဝိညာဉ်ပါလို့ပါတယ်။ဝိညာဉ်လမ်းကြောင်းတော့ပြောမယ်ဆိုရင်ဝိညာဉ်လမ်းကြောင်းမှာဖြစ်သွားတာလေ။ကျောင်းကောင်းတာ၊ကျောင်းကောင်းတာ၊ဝိညာဉ်လမ်းကြောင်းဖြစ်သွားတာ။ဥပမာဒီနိုင်ငံဒီမှာဆိုရင်အင်တာနက်တွေတောင်းနေတာဖုန်းနေ။ဖုန်းပေတွေမပေးလို့ရှိရင်ဘုမာသိမ်းသွားလား။အဲ့လိုသွားလေ။နိုင်နေတယ်နဲ့နိုင်ဘူးအလုပ်လိုက်တယ်လိုင်းထက်လိုက်တာပေါ့ဥပမာပေါ့နော်ဆိုတော့ကျမတို့ကိုလည်းဖခင်ကပါမယ်သူနဲ့ဆက်သွယ်နိုင်တဲ့ connection ပြတ်သွားပါပြီဖခင်နဲ့လူတွေ connection လုံးဝပြတ်သွားတယ်အချိန်ကနေစပြီးဒီကဘာမြေကြီးမှာလူသားတွေကဘသူနဲ့အဟောရောက်သွားတယ်အေးအစလုံးကဖခင်ကဖခင်ပြီးရင်လူပဲဖခင်ပြီးရင်ကျမတို့ကလူလူတွေပြီးတော့မှကောင်းနေတယ်လားဒါပေမဲ့ကျမတို့ကဖယားစကားကိုနားမထောင်နိုင်တဲ့ခါမှာဖယားနဲ့ကွန်နက်ရှင်ပြတ်သွားတဲ့ခါမှာဖယားပြီးကောင်းဝင်တယ်မှာစာရန်ဖြစ်သွားပြီးကျမတို့ကသူ့အောက်ကိုရောက်သွားတယ်။ကျမတို့ရဲ့ပါလေ authority power တွေအားလုံးကိုစာရန်ခိုးယူသွားတယ်။ကျမတို့ကစာရန်ခိုင်းစေတဲ့အတိုင်းကျမတို့အသက်တာမှာဖြစ်သွားတယ်။ကျမတို့အသက်တာဘာဖြစ်လို့လဲ?ကျမတို့ကိုဖန်ဆင်းတဲ့အရှင်နဲ့ကျမတို့ကကွန်နက်ရှင်ပြတ်သွားလို့ဖြစ်တယ်။အဲ့တော့အဲ့ဒီ connection ပြန်မရမချင်းဖျားနေမှဆန်းကျမတို့အဲ့ဒါအဓိကကျမတို့ခရိယာလည်းမပြောနဲ့ခရိယာပေါ်နေလဲဘာမှမဖြစ်ဘူးဖျားချောင်းထဲမှာပဲနေနေဖျားချောင်းထဲမှာပဲစားစားဖျားချောင်းထဲမှာပဲအိတ်အိတ်ဖျားချောင်းထဲမှာပဲကြမ်းနေတိုက်ဒီနာနေတိုက်ဟိုဖျားရှိဘလောက်ကူကူဒီ connection ပြန်မရမချင်းကျမတို့ဒီဖျားနေမှဆန်းအရင်တော့ဆရာတော်ကကျမဒါကြောင့်ကိုဒါဟိုပဲရှင်းတာရောက်တဲ့နေရာတိုင်းမှာလည်းကျမအခြေအနေကိုမေးလိုက်တာနဲ့သုံးသပ်လိုက်ပြီးဒါဟိုပဲရှင်းတယ်ဘာဖြစ်လို့လဲဆိုအဲ့ဒါပြန်မရမချင်းငါတို့ကဖျားသားမှသူတွေမမှန်ထဲ့ပါလေငါဖျားပါစာပါငါဖျားတင်းလူကြီးပါငါမိရဘာကြီးပါဘာမှမပြောနဲ့ဒီဖျားနဲ့ connection ပြန်မရမချင်းကျမတို့ကဖျားနဲ့ဘာမှမဆိုင်ဘူးနော်ဒါကြောင့်မို့ကျမတို့ရေးကြည့်ရပါလေခုနလည်းဆရာပြောတယ်ခွတ်တော်ရဲ့ဝိညာဉ်ကိုမရရင်ခွတ်တော်လည်းမဆိုင်ဘူးဒီဖယားဝိညာဉ်ကျမတို့ထဲမှာပြန်လာပြီးတော့ connection ပြန်မရမချင်းကျမတို့အခုဖုန်းနေကျမတို့ဘယ်မဆောင်လို့เนาะကျမတို့ဖုန်းနေကျမတို့ရဲ့ iPad တွေ internet ဖြတ်သွားတာနဲ့ကျမတို့ကစာလုပ်နေကြတယ်ဟုတ်တယ်ဗျာတောင်းနေကြအောင်ဆက်သွယ်နေကြတဲ့ခါမှာမရရအောင်ပတ်စံစာပြီးတော့ပြန်ချိတ်ဘူးလားချိတ်တယ်အရေးကြီးတယ်လေဟုတ်တယ်နော်ကျမတို့နိုင်ငံသားမျိုးတွေနဲ့ပြောမင်းဘယ်လိုပဲဖြစ်ဖြစ်အောင်ငါဖုန်းနေအခုသူကဖုန်းသုံးပြီးဆိုမရရအောင်တော့ခမင်းမစားရင်လေခင်းချော့စားမယ်ဒီဖုန်းကိုတော့မလုပ်ကြလဲချိတ်ကိုချိတ်ကြလဲအရေးကြီးလို့ဟာဒီဖုန်းလေးတော့မှဒီလူလူချင်းဆက်သွယ်တစ်တလုံးဖုန်းရှိပါဘူးကျမတို့ဘာမှမလိုမျိုးတွေ
봉 사람 님 못 봐. 너 봉에 미치 내려나 봐. 왜 아쿠 자 내나이나. 에 우디 봉 봉 떠나라 마. 우 드네 드네 배치 돼야 마나. 다음에 내나이나 우. 마니 나이 우 디 봉. 인터넷 라인 미치 되네 마니 나이 우. 호텔나. 에 아야 아예 찌 떠기 돼 구아. 너. 하. 다 소이. 디 코네 시야 포비 디르 찌라. 디 코네 시야 포이 미치 찌라. 하, 저마루마사이마사네마타네마타네메에이메에이네코로디코네시오야보블로우나조바비노다이지도아비노에로피야르키야마디베라오체체조메노소피야가저마루고치데요마사오네세동가로피야네저마루네바피도아이데저마루고피야가아피다노피야예젠두루따마디요에리우이네가리저마루고바루라이데마오토블라이비에리우이와마타로 에로 저마루가 마피도아네조 တယ်တော့ဇမတို့ကမဖြစ်သွားလဲဆိုတော့ဒါဇမတို့ကတန့်ရှင်းတဲ့ဖရာဖရာကဘာလို့ဖရာလဲတန့်ရှင်းတော့ဖရာနော်ဖရာကမျက်ဝင်းရဆိုတာဖရာကဝိညာဉ်ဒါပေမဲ့သူကမျက်ဝင်းရဖြစ်တယ်ပေါ့တန့်ရှင်းနေတယ်ဒါသူကဂုံပုတ်ကြီးဒါဂုံပုတ်ကြီးဒါကတော့သူရဲ့အမျိုးအစားပေါ့နော်ဖရာမျိုးသားတရားတယ်ဇမတို့လူဆိုတာနဲ့အသွေးအသားအောက်ပါလူတော်အားလုံးကိုကြည့်လိုက်ရင်အသွေးသားမပေါ့ဘူးဒါအဲသ
ဖျားဆိုရင်ဝိညာဉ်မျိုးစားသွားသိရတယ်ဒါကတော့ကိုယ့်ရဲ့ကိုယ်ကိုသူကတက်ရှင်းတဲ့ဖျားဖြစ်နော်တက်ရှင်းတဲ့ဖျားဖြစ်တယ်ဆိုတော့ကျမတို့ကဘာဖြစ်သွားပြီလဲအဖြစ်သားဖြစ်သွားပြီဖြစ်သားဖြစ်သွားပြီတက်ရှင်းတော့ဆိုကျမအဲ့ဒါလေးကိုလည်းနားလည်အောင်ရှင်းပြမယ်ဆိုရင်ဟာဖျားကင်ဘာဖြစ်လို့နော်ဒီလောက်ချစ်တယ်ဆိုပြီးတော့ငါတို့အီဒီဝိညာဉ်မောင်းထုတ်ရတယ်လို့တွေ့တယ
a s a m a t i k a n g i m o ma tu ku chi mwa ya phi ya a law tan shin chama ro ga a pit ko lo lai de kha ma ma tan shin naw so upa ma ne pyo ma so yin chama ro a ku di ma mingla san kwe de twa pu de naw mingla san twa pu la twa de naw mingla san twa yin ba pu de kha lai twa da the naw yu yu phi ya chang twa da the aing twa le da the ba pu de kaung kaung yin mo chu me kaung kaung mu mu chai chai อาลาปะอุปสาสุเลยอกางซ้องหมดจมารวิทย์เด่เฮาเด้อมาเอาแล้วเลยซ่าเลยทุบวิทย์เด่วิโยโรมาวิทย์เด่หานี่บ่เนาะจมารอกางซ้องมิงลาลาตั้วเด่เนาะไอ้หลอดีอุปมาเนี่ยจมาเปียวแม่ซื่อยิงสิ่งเมยะคลีโหเนาะสิ่งเมยะคลีตะคู่โอ้ซีจี้ๆเป้ไว้ท่าเด่อะยังเนี่ยไฉ่เด่บ่พี่โหลเลยมิงลาซามาวุฒโพไว้ท่ามิเนาะอุปมาอติเดียกูโซบิ๊กกันดาเนาะไอ้หลอไอ้มิงลาซาปาโพจมารเพิ่นเซ่น อ้าวบุ้ยจ่ายพี่ยิงบุ้ยเลยสุบิดีดีดีไล่กันมาซะเลยจม้ารู้ละไก่มาเลยไก่เนี่ยหรอล่ะละไก่มาเลยไก่เนาะแกมีนาลองตั้วเลยสมมาละไก่มาเลยไก่พี่แล้วถั่วไปเฉยมาดีมาไม่เส้นบ่ยิบัดได้ไม่เส้นบ่ครับเอาละไก่มาเลยอ่ะจ้าบ่มั้ยก้าวล่ะก้าวล่ะบ่ผิดเลยนี่ปัดตั้วพี่ให้ด้วยจ้ะตัวแล้วใต้แขนมุมนี้สิจะจม้าบ่แล้ว ที่ไหนขึ้นไล่มาบ่เนาะไข่ไล่ไปแล้วตามนี้ได้แม้คุณน่ะใส่ไปแยกเกลียวซ้วยกันนี้มามาอันนี้ไม่ใส่บ่แล้วจ้ะบ่แม่ก้าวล่ะก้าวล่ะอันนี้ก็ก้าวเลยคุณน่ะละไก่มาจ้ะเราไม่ก้าวหรอกใส่ไปแยกจ้ะเหรอก้าวแม่บ่ผิดเลยแกมุ้ยสิโหลอันนั้นเนี่ยก้าวไปอันนี้ชัดๆอ้าวนอกจ้ะนี่ดิโซนี้ซ้วยไล่เอาล่ะ ဘာဖြစ်လို့လဲစေမဲသူကညစ်ပတ်နေတာဟုတ်မလားဆိုမတန့်ရှင်းတဲ့တော့ကျမတို့ကသူ့ကိုအရန်ချိုက်တယ်အရန်ကိုကိုကဒီပွဲအတွက်ကိုဝယ်ထားတာတံပိုးလေးကြီးကြီးပေးလာပြီအရန်ချစ်တယ်ဒါနဲ့ချက်ချင်းဆွဲမလားဆွဲလို့မရဘူးကျမတို့ဘာလို့လဲသူ့အပေးသွားပြီသူ့ကိုစေးရမယ်စေးရင်တော့မကောင်းကောင်း brush နဲ့စေးပြီးတော့ဒီမွေးလေးပါလေးစောအောင်ပဲဘာဖြစ်လို့လဲဒူတော့လဲသွားမှာမို့လို့เนาะအဲ့ဒီသဘောလေးကိုကျမဝင့်ညင်ထဲမှာခံစားသွားရတယ် อ๋อพญาทခင်ฮ้อลีฮ้อลีฮ้อลีดีแล้วตัดสินเนี่ยพญาก็จม้าพวกกูเอดีอุ่ยเนี่ยมาตูโกไรลาพี่แล้วไม่ตายาภွေพี่แล้วจม้าพวกกูดีแล้วฉิดอ่ะดาใบแม้จม้าพวกมาบาไปกว่าล่ะแหละเอ๊ะยันหนูยิดอยู่ตัวจม้าพวกก็ตัดสินเนี่ยพญามาคุณน่ะหลูอยู่แล้วจม้านั้นฉิดน่ะก็อะญานี้หลูดีแหละจม้านั้นฉิดจ่าล่ะกันหลูเนี่ยไม่สินเนี่ยเว้ยฉิดดีล่ะ
ဖျားကျမတို့เนี่ยအဲ့ဒီထဲမြည်ယူသွားတယ်ဖျားကျမတို့ကိုဆက်ဆက်ွယ်လို့မရတော့လောက်အောင်ကျမတို့ကမတန့်ရှင်းတော့ဘာဖြစ်လဲဖျားကအလောက်တန့်ရှင်းတာကျမတို့ကအဲ့လောက်ညှဉ်းယူသွားတာဖြစ်တယ်အဲ့ဒါကြောင့်ဖျားကပါဖြစ်တယ်ကျမတို့ကိုခေါ်နေရှင်းချက်လိုက်ရတာဖြစ်ခုနကျမတို့စိတ်မြည်လေးကိုဆွဲလို့မရတော့လို့ပဲဖျားကကျမတို့ကိုလုံးဝဆက်ွယ်လို့မရတော့မတန့်ရှင်းတော့เนาะဒါဒီနဲ့ဖျား
ကျမတို့ထဲကအဲ့ဒီဝိညာဉ်လေးကိုနှမျောတာဖြစ်တယ်။နော်အဲ့ဒီအခါမှာဘုရားခင်ကကျမတို့ကိုချစ်တဲ့အတွက်ကြောင့်မဆုံးဖြစ်ဘူး။နော်။ဆိုအဖြစ်သားဖြစ်သွားပြီ။နော်ကျမတို့ကအဖြစ်သားဖြစ်သွားပြီ။အဲ့ဒီအခါမှာဘုရားခင်ကကျမတို့ကိုလူကကျမတို့ထဲမှာတော့ကျမတို့ဘုရားနဲ့ connection ပြတ်သွားတဲ့အခါမှာကျမတို့ကိုဘယ်သူက connection ပေးလဲ။လူနဲ့ connection ရအောင်လေ။အာစာရကျမတို့ကောင်းကောင်း control လုပ်ပြီဒါကြောင့်မို့လို့ဒီအဖြစ်ကိုစလုပ်ပြီးတော့ဒီကဘာမြေကြီးကိုစရောက်လာပြီးတော့အာရံနဲ့ဧဝဘာလို့လဲခလေးစပြီးတော့မျိုးပွားတွေကစပြီးတော့သူ့မျိုးဆက်ဘူးလေဟာအာရံဧဝရဲ့မျိုးဆက်အာရံဧဝမျိုးဆက်လေးစားလာမှာခလေးမွေးတယ်လေเออไอ้นี่คนเดียวบาซ่าลงเลยอาทิตย์ก็ซ่าลงเลยบายินบาซ่าลงเลยตัวเนี่ยตัดเลยดูตัดเลยเนาะบาพี่รู้เลยบาไม่ซ่าล่ะเลยเอ้พญาก็ปูโซดาเว้ยพญาก็ปูโซดาเว้ยเตี่ยวก็รอพญาเนี่ยอโลไดปูโซดาเตี่ยวก็รอบาเลยญาติเนี่ยปูโซดาบ่พญาโหลจินเนี่ยปုံจันเนี่ยมาไม่ปูโซดูသူပူဇော်ခြင်းနဲ့ပုံစံနဲ့ပူဇော်တယ်เนาะဒါတော့မရှင်းတော့ဘူးသူကဒီဘက်မှာအများကြီးရှင်းရမှာဆိုအဲ့တော့ညီကိုနှစ်ယောက်ကဖခင်အလိုတိုင်းပူဇော်တဲ့လူနဲ့ဖခင်အလိုတိုင်းမဟုတ်ဘဲသူ့စာတိနဲ့ပူဇော်တဲ့ကာလာဖခင်လက်မခံတော့သူပါဖြစ်ပြီလေဖခင်ကိုမနာအပ်သူ့ညီကိုမနာလို့ဖြစ်တယ်မနာလို့ကြီးရနေစပြီးတော့မုန်းကြီးခြင်းတွေချီနှောင်ခြင်းတွေကြီးထွားလာလို့လူသက်တဲ့အစဉ်အခုဒီမှာလူသက်ဆိုလူသက်မှာမတက်ဘူးတော့ဒါပေမဲ့နာလုံးချင်းမုံကြီးချင်းညာတနေ့တနေ့တနေ့ကြီးထွားလာတဲ့အခါမှာလူသက်လူဖြစ်သွားတယ်เนาะဒါကြောင့်မို့လို့အရင်ကြောက်ကြကောင်းတယ်เนาะဒီတရားနဲ့ connection ပြတ်ပြီးတဲ့အချိန်ကနေစပြီးတော့သူတို့ဘယ်သူအုပ်ဆိုးသွားတယ်လူကိုဆာနာအုပ်ဆိုးသွားတယ်စိတ်နှလုံးအကြံစီညစ်ညူးသွားတယ်ဝိညာဉ်ကမောင်မိုက်သွားပြီလေဝိညာဉ်ကမောင်မိုက်သွားတဲ့အခါမှာအဲ့ဒီဝိညာဉ်က control မလုပ်နိုင်တော့ဘူးเนาะအဲ့ဒီအခါမှာဘာဖြစ်လဲ။ဖျားနဲ့ connection ပြတ်သွားတဲ့အတွက်ကြောင့်စာလိုက် control အုပ်။ဒါနဲ့လူထဲကဝိညာဉ်ထွက်သွားတာမဟုတ်ဘူး။ဝိညာဉ်မထွက်သွားတဲ့အတွက်လူထဲမှာဝိညာဉ်ရှိ။ဝိညာဉ်ရှိတဲ့အတွက်လူကဘာဖြစ်ခြင်းလဲ။ကိုယ်ပွင့်ခြင်း။တော့ကိုယ်ပွင့်ခြင်းနဲ့နှလုံးသားကကိစ္စတွေမှာရှိလား။မရှိဘူး။ဘာဖြစ်လို့လဲ။ဝိညာဉ်မရှိဘူးလေ။ဝိညာဉ်ရှိတဲ့လူသားမှာပဲကိုယ်ပွင့်ခြင်းနဲ့နှလုံးသားဖြစ်တယ်။ဒါနဲ့သူတို့ကဘယ်လိုကိုယ်ပွင့်ရမလဲသိလား။မသိဘူး။တော့မပေါ်လာအောင်လား။ပေါ်လာလားပေါ်လာတယ်เนาะအဲ့ဒီပေါ်လာတော့ကဲဒီအခုတီးတယ်ကျမတို့ဘာသာရေးဆိုဘယ်ဘာသာရှိလဲဘာသာရေးဒီဘာသာရှိရေเนาะဘာသာရေးအားလုံးကကောင်းတဲ့နေရာကိုသွားရှိတယ်ဖျားတွေဘာလေးသိချာမသိဘူးဒါပေမဲ့ဘာဖြစ်ချင်လဲရေးလို့ရေးနေတာအေးလို့ချောင်းတို့အဲ့တော့เนาะဘာသာမှာဖြစ်တယ်ကျမတို့ကဘာသာတွေကကောင်းတာတွေအကုန်လုပ်တယ်ဒီဘာသာနဲ့မကောင်းတာကောင်းတာကိုဘယ်ဘာသာမှခိုးပါနေမှာတရားသားများဖြစ်မှာပါသုံးတင်လားဘယ်ဘာသာမှမသုံးသင့်ဘူးဟုတ်တယ်နော်နော်ဘယ်ဘာသာမှပါလဲခိုးပါနေမှာတရားသားများဖြစ်မှာပါသုံးတင်တဲ့ဘာသာရှိလားမရှိဘူးကောင်းတဲ့နေရာကိုသွားခြင်းနဲ့တော့ကြောင့်ကောင်းတာတွေယူတိုင်းခြင်းတရားတွေခြင်းကြတယ်အလှူတွေယူကြတယ်နော်အလှူဒါနတွေလုပ်ကြတယ်ကောင်းတာတွေကျိုးစားပြီးတော့ဘာလုပ်ကြလဲ။ကောင်းအောင်လုပ်ကြလဲ။ကျမတို့ကဲဘာသာနဲ့မှပြန်ပါတော့ကျမတို့မသိဘူး။ကျမတို့ခရိယံဘာသာအနေနဲ့ကြည့်မယ်ဆိုရင်စပြီးတော့လူလောကတွေကိုခလေးလေးဝင်လာတဲ့ဘာလုပ်လဲ။ခလေးဝင်လာရင်အဲဒီမှာဖျားစီမှာအပ်တယ်ဆိုပြီးတော့ဆက်မှာအလုပ်ကြတယ်။ဖျားလည်းကိုအပ်ကြတယ်ဟုတ်တယ်နော်။
비어 내내 클리어 찔러 산에서 또 와가니 클리어 코로나 내내 산에서 또 와가니 비어 여야 바로 เออมาตีแต่สุดแล้วจะไปที่นี่สุดไกลไหมเนาะเราดูเงี้ยมาเนี่ยพ่อพ่ออยากไปไหนดูเงี้ยกองเราพิจารณาไหมหมอค่ะเนี่ยจีนเราอาทิตย์นี้มาที่นู่นจีนที่เมย์เราจะมาจังหวัดอะไรจะไหนเซนังมาเอาข้างหน้าจ่ายไปพูดเลยเออพี่เอาสักกันแล้วล่ะอาทิตย์นี้อาทิตย์นี้จะมาเอาพูดอะไรกันเลยต้องสามีอะไรกันนะพี่เอาสักกันแล้วล่ะ อ๋อหูเนาะทำไมเราไปซาเตียนที่เด็กกันจ้าเราพยายามเอาชิบิโอโอ้ดิคันนี้เราพยายามตัวเราไม่ได้สักแต่หนึ่งวันซาเลยอ่ะพี่เลยเซนันพ่อพงจ้าพี่เราทำมาทิ้งไปกองห้องตัวบาบูสุรุ่ยเจ้าหน้าที่ว่าใครเลยน้องทำไมเราไปพี่เลยไปพี่เลยก่อนที่ชิมยาอุ้ยฝึกอากาศเราบาดาตะคุ่นนี่เนี่ยเต็มสิ่งนี้จ้าอ่ะทำไมเราไปบาดาวเปลี่ยนเนาะไอ้เราไปพี่เลยเอ้ยเจ้าหน้าที่เราเซนาร์เนี่ยอ่ะพี่เลย เตี้ยวข้างในนะวะแล้วมาเชียวโซ่จะมาเรื่องภาษาอีเขาเนี่ยเสียนะก็ไอ้ใจตัวก่อนในเชียงชีจีมีชีจีในเยจีจีมีชีจีเสียนะพยานในก่อนในเชียงชีละที่เสียก็ที่เต็มลูกจีก็เสียนะเด็กแก่ภาษาเยจีอะไรเอ้ยพยานเนี่ยแต่อู้จีอ่ะก่อนในเชียงชีอ่ะเนี่ยก้าวสองไม้จะโบราณเสียเอาไหมโบราณเต็มลูกจีเต็มท่าพัฒนา ดูไงก้าวซ้อนที่ว่าเชฟทีมเงยจอยอธิการบาร์เลยที่ก่อนเชฟสีลาไม่สีลาวอธิการเชียร์มาแต่เมื่อเช้าว่าบาร์ได้ยังทำได้สีลาบาร์ว่าจีเลยบาร์ว่าจีเลยเล่นไม่สีลาเนาะเป็นสายสีลาที่นอมาแข่งบาร์ว่าจีเลยเวลจีเลยเล่นมาโกจีเลยโกว่าจีเลยมั้งล่ะจอดรวยอะไรก็เปล่าเนาะที่เจ้าเนี่ยเอาสมารุปอะไรกันที่เกี่ยวเนาะมันที่เกี่ยวก็จะมันที่เกี่ยว ปีนี้เนี่ยโดนจ้องในงานหรือว่าส่งเสริมเนี่ยจะมาหรอปีนี้เนี่ยจะส่งเสริมเนี่ยจะส่งเสริมเนี่ยจะพยายามว่าปีเดียวปีนี้บ่เนาะส่วนจะมาหรือว่าอะไรบ้างอะไรพอได้กันนะจูซาบีก็บาร์เลยก้าวเนี่ยเนี่ยยักษ์เนี่ยพยายามจะช่วยเราพยายามจะช่วยเราก้าวเนี่ยเนี่ยสบิโอจูซาบีก็บาร์เลยพอได้โอเจียร์ก็ดูก้าวมือบาร์เดียร์อยู่เนาะเช็ดอะไรไม่ใช่ได้ละ เออเนาะไอ้เนาะที่ไอ้เราจะมาดูยังไงล่ะพี่อาเกี่ยวยังไงล่ะจะมาดูจูซาบูจิจามูอะไรดูเรื่องอะไรบ้างพี่เนี่ยฮะตัวมวยงาจุยอะไรว่าจะมาดูจุยไหมงาคลีมวยดีใจเขาจะน่ะพี่อาเกี่ยวบอกว่าจะมาว่าพี่มาจุยล่ะมันรู้ล่ะจะมาดูจุยเขาจะเนาะพี่เราจะมาดู ดอกกาคุณาดูดิคนในเชียงใหม่ชีดอกจะมาด้วยคนในเชียงบุรีเนี่ยไปเลยเอ้ยสารนั้นคนในเชียงชีเลยค่ะมาตุยกองทัพมาจะมาดูอะไรคงใหญ่ว่าจะมาหมาจะมาดูอะไรคิวยังไงจะมาดูอะไรคิวยังไงเนาะพี่น้องมาเดินสายเนี่ยจะมาดูอะไรเดินสายไหมล่ะเอ้าเราพยายามที่จะมาพยายามมาดูเลยจะมาดูอะไรคิวบุญเจ้าเนี่ยเราคุยกับเจ้ามือยังอาชีพมาบ้านดูเลยนี่ตัวบุญเนาะเอ้ยตอนนี้ยูนี่เลยสพยายามเล็กแค่ไหนนะ จะมาเรื่อยเจ็ดเจ็ดปีบุญเจริญจะมาเรื่อยโกเจ็ดยาเลยกู้ดอกกามุรีจะมาเรื่อยอัดดูเรียกย้อนไหนนะกามิโอย้อนไหนนะย้อนไหนนะพี่อาเกี่ยนสั่งใจยงบีนะมันมีแรงประจ๋อจะมาเรื่อยมีแรงอยู่พี่อาเกี่ยนไม่รู้จริงหรอเขาเดี๋ยวน้องย้อนเลยเราพี่อาเกี่ยนเนาะไอ้เราจะมาเรื่อยเจ็ดเจ็ดจริงเนี่ยพี่อาเกี่ยนคิดอยู่ไม่ย้อนไหน ก้าวหนึ่งโมไม่ย้อนนั่นไอ้เจ้าพยาค่ะจะมารู้คุณอาจจะมาเนี่ยเลยเหรอจะมารู้ว่าก้าวหนึ่งจะพูดแล้วเข้าด่าจะมารู้ว่าก้าวหนึ่งจะพูดบาร์ดอะไรที่นั่นยามีเดียแล้วเข้าด่ายาวน่ะตอนเข้าเรียนรู้เข้าเรียนแล้วยาวไหนนะยาวไหนเนาะยามเขียนจะมารู้แล้วเข้าไปอ่านแล้วเนี่ยเออตัวเรียนเนาะอ่านแล้วที่ว่าเนี่ยเออพยาค่ะจะมารู้ รู้มาแล้วเผาลมยาวไหนเนี่ยเจ้าคุณอาจจะมาเราดูว่าเผาด่าอ่ะหูดีแล้วดูเผาไปแล้วเนี่ยพยาเผาด่าพี่ตัวผมพยาเผาด่าพี่ตัวว่าบาลเลยนาแค่นี้ก็นาเดียวแต่ดูว่าเผาด่าอะไรดีแล้ว
ခမီးတော့ဘုရားဖောက်တာခရစ်တော်ဟာဘုရားစကားကိုနားထောင်ဟုတ်တယ်နော်တယောက်သောသူကနားမထောင်ဘူးဘယ်သူကနားမထောင်လဲတယောက်သောသူကအာဒံတယောက်သောသူနားမထောင်တော့ကျမတို့ဘာဖြစ်မှမလုပ်ဘဲနဲ့ဒီလောကထဲမှာဖြစ်သားဖြစ်သွားတယ်တယောက်သောသူယေရှုကဘာလို့လဲနားထောင်နေအတွက်ကြောင့်ကျမတို့ဘာဖြစ်သွားလဲကျန်တော့သွားတယ်နော်အဲ့တော့ကျမတို့ အားရရတယ်ဘောနာအဲ့တော့ယောမ95ပါပြောလေငါတို့ဒီအပြစ်ရှိစဉ်ပြင်တဲ့ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖျားသခင်ဒီငါတို့ကိုအပေမြောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြဘုရားချစ်တာလေဖျားသခင် သူကကျမတို့ကိုစုံလိုက်ပြီမဲ့ခုနစိတ်မရက်လေးလိုပဲဟိုလက်ကင်မှာဆိုရင်တော့လက်မကြည့်တော့ဘူးတန်မိုးရှိတယ်ဘာပါနေလဲသူ့ဝိညာဉ်ပါနေတယ်သူထည့်ပေးထားတယ်ခွင့်ပြန်ပါနေတော့ကျမတို့ကိုတန်မျောတဲ့အတွက်ကြောင့်ဘာလမ်းပြန်ဖောက်လဲအဲသားတော်ကိုစီလုပ်ပြီးတော့ကားတိုင်းလမ်းပြန်ဖောက်ပေးတယ်ဆိုငါတို့ဒီအပြစ်ရှိစဉ်ပင်တဲ့ကျမတို့ကကောင်းလာခဲ့တာလားကျမတို့ကကောင်းကောင်းဖျားနေရ
ဘာဘူးကျမတို့ကအစ်တွေလို့မပြောက်သေးတာမသိဘူးဖျားကြောင်းမှလည်းနေရာတွေလူဖျားလူတွေလည်းခိုးလောက်လားကျွန်တော်တွေတော့တယ်နော်ပြီးတော့ဗာလဲနေရာတွေလည်းလူတွေဂျန်တွေလည်းဖြစ်တယ်ဖျားတွေလည်းတုံးနေဟုတ်တယ်နော်ဗာလဲဖျားကိုလည်းမထီမဲ့ရေလုပ်တယ်ကျမတို့လူသားအားလုံးအားလုံးကိုပြောရနော်ဆိုတော့ဗာလဲအစ်စီစီပဲခရစ်တော်ကြီးမတို့ကတော့တေခံနေမှုဒီဖြစ်ဖျားသခင်ကြီး ငါတို့ကိုပဲညာတော့ချစ်တော်မူဘူးအားတို့ကသင်္ကန်းတော်ပြတယ်ကျမတို့ကကောင်းလို့လားကြတယ်ဟုတ်ငါကောင်းလို့ငါစိတ်နှလုံးကောင်းလို့ငါကကောင်းကောင်းအလှူငယ်များများထဲ့လို့ငါကလေးညီရတော့မဟုတ်ဘူးနော်ကျမတို့ဘာမှမကောင်းမင်းနဲ့ညစ်ညူပြီးခုနလိုခိုးပြီးလိန်ပြီးတော့တဲ့မှာရန်ဖြစ်နေတာတော့မှဖခင်ကစင်ခဲ့တာဖြစ်တယ်နော်အဲ့တော့ရောမ9ရှင်းအဲ့တော့ ရောစလေးချက်ကဘာပြောလဲငါဒီလမ်းကြီးတမာတရားအသက်ဖြစ်တယ်ငါ့ကိုအပြေမပြုတ်ရင်ဒီလမ်းဒီမသွားရင်နော်ခုနထောက်ပြတာတော့ဖေရဒါပေမဲ့ကျွန်တော်ကဘယ်လမ်းနဲ့သွားရမလဲအဲကားလိုက်လမ်းနဲ့ပဲသွားမယ်ဒီကားလိုက်လမ်းနဲ့မဘူးလဲယေရှုခရစ်တော်ဒီကားလိုက်လမ်းနဲ့ပဲ ပွားရမှာဖြစ်တယ်တော့ငါဒီလမ်းကြီးတမာတရားအသက်ဖြစ်တယ်ငါ့ကိုမိမပြုတ်ရင်ဘယ်သူများခံပြီးတော့ထိုင်ကိုမရောက်ရဘူးလို့တော့ကျမတို့ကိုဖျားကကားတိုင်းတယ်ဟုတ်ပြီးတယ်ကဲကျမတို့သိသွားပြီသိသွားပြီယေရှုခရစ်တော်ဟောအဲ့တော့ယေရှုခရစ်တော်ဟာကျမတို့အတွက်အသေခံပြီးတယ်အသွေးသွင်းပြီးတယ်ကဲကားတိုင်းထဲမှာကျမတို့ရဲ့ ဟုတ်ပြီကျမတို့ကတူအသက်ပြီးတယ်ကျမတို့သိသွားရနော်ကျမတို့အသွေးသွင်းပြီးတော့မလုပ်ပြီးလေအသွေးသွင်းတာမလုပ်တာလေအပြစ်တွေကိုဆေးကြောပြီးတယ်ဟုတ်တယ်အဲ့တော့ကျမတို့ကတိမ်ငြင်းမသွားရတော့ဟုတ်လားဒါပဲလားဒီတစ်ခုတည်းပဲလားဒီတစ်ခုတည်းအတွက်ပဲလားဟုတ်ကောင်းပြီနိုင်ငံတော်ကောင်းပြီဟုတ်တယ်လေကောင်းပြီကောင်းပါမယ်လေဘာမှမတော့ဒုက္ခတွေနဲ့ဆင်းရဲခြင်းတွေနဲ့ ပြင်းပြင်းထန်ထန်ရှာစားလို့ပြောလာတယ်ခင်ဟမ်ဘောကမှာစင်းရဲရဲနေတဲ့ဒုက္ခတွေနဲ့ပြင်းပြင်းထန်ထန်ရှာစားလို့ပြောလာတင်တော့ငြင်းသွားတော့ဟုတ်လားယေရှုကားနဲ့တက်ပြီးလားအဲ့လောက်ပဲလားဟုတ်ဘူးကျမတို့ကဲနော်ဒီတိတ္တိုင်မှာဆွဲခြင်းခံရတဲ့သူကဘာလို့ပြောလဲချိန်ခြင်းခံရတဲ့သူကျမတို့ရဲ့ချိန်ခြင်းနဲ့ယေရှုကားနဲ့ပါယူသွားတယ် ဘောက်ခံရမယ်ချိန်ချင်းအမိလာလေဒီတော့ကျမတို့ရဲ့ဆင်းရဲခြင်းเนาะကျမတို့ကဖခင်ကယေရှုခရစ်ကိုစီးတဲ့ရှိတော်လေဆင်းရဲခံခြင်းအပြင်တင်လို့စီးတဲ့ရှိကျမတို့ရဲ့ဆင်းရဲခြင်းတွေကိုယူဆောင်သွားတာဒီကားတိုင်းမှာကျမတို့ရဲ့ဘာတွေယူသွားရလဲဆင်းရဲခြင်းတွေကိုယူသွားတယ်ကျမတို့ရဲ့အပြစ်တွေကို
ယူသွားတယ်ကျမတို့ရဲ့ချိန်ချင်းတွေကိုယူသွားတယ်ပြီးတော့ကျမတို့ရဲ့ယေရှုကားရမတက်ရှင်ပြန်ထလာရဲ့ခံရလားအဲငါခံရတဲ့တန်ချက်တွေကဘာဖြစ်ဖို့လို့ဒါလဲတင်းတို့ရဲ့အနာပြောင်းလဲရှိတယ်ကျမတို့ရဲ့အနာယောဂါတွေတော့သွားရိုက်ခံပြီလားငါခံရတဲ့တန်ချက်တွေကဟုတ်လားအဲ့တော့ကျမတို့မှာအနာယောဂါချစ်တယ်ချစ်ဖို့လိုသေးလားလူတော်ယေရှုအားလုံးယူပါတယ်။ကျမတို့ရဲ့ရှစ်ချောက်ချင်းနေယေရှုကားထဲမှာယေရှုကားထဲမှာအဲ cross ထဲမှာယေရှုပုံလေးဆွဲကြတယ်။ယေရှုနိုင်ငံပိုင်းလေးနဲ့တကယ်တမ်းရိုက်တဲ့အချိန်မှာတဲ့နိုင်ငံပိုင်းတော်မရှိဘူး။ယေရှုကကျမတို့ရဲ့ရှစ်ချောက်ချင်းနေတော့သူကရှစ်ချောက်ပဲ။နောက်လူသွားလမ်းမှာကားလိုက်ခင်းလဲဆိုတာဆိုတော့ကျမတို့ရဲ့စည်ရဲ့ချင်းရှစ်ချောက်ချင်းချိန်ချင်းအမင်္ဂလာအနာရောဂါတွေအားလုံးယူသွားပြီဆိုတော့အခုအားလုံးလွတ်သွားပြီလားလွတ်သွားပြီလားလွတ်သွားပြီဟုတ်ပြီယေရှုအားလုံးယူသွားပြီဆိုတော့ကျမတို့ကယေရှုယူသွားပြီဆိုတာကိုကျမတို့ကသိသွားတယ်ယေရှုကကျမတို့သိလိုက်တယ်လေယေရှုကအားလုံးကျမတို့ရဲ့အနာရောဂါတွေကျမတို့ရဲ့ဒုက္ခပြဿနာတွေဆင်းရဲခြင်းတွေရှစ်ချောက်ခြင်းအတ္တတွေရှစ်ချောက်ကြာတွေရှိလေဟုတ်လားကျောက်ကျောင်းချင်းလေးအနာယောဂါလေးကျမတို့ရဲ့အဖြစ်ကြွေးကိုယူပါလေเนาะဒါပေမဲ့အဲ့ဒီယေရှုရဲ့ဝိညာဉ်ကိုရမှကျမတို့ကလွတ်ယေရှုရဲ့ဝိညာဉ်ကိုမရရင်ယေရှုယူသွားပြီမယ်ကျမတို့မရဘူးအဲ့ဒါကိုသိရတယ်เนาะဘာလို့ယုံနာပဲလေတကယ်ပြတ်ဆန်းစစ်ပါခုနကဘုရားကြောင့်ကိုဘာကြောင့်လာလဲစိတ်နဲ့ခန္ဓာနဲ့လာနေတာဖះတော့ဘာဖះမှမသိဘူးဝိညာဉ်တော့ဘာဝိညာဉ်မှမသိပဲねကျွန်တော်တို့ကိုယ်ဝယ်ခဲ့တာလीမဟုတ်လားအဲ့ဒီလိုကိုယ်ဝယ်ခဲ့တဲ့အခါကျွန်တော်တို့အသက်တာကဖះနဲ့ကျွန်တော်တို့ condition ကိုမရဘူးဒီ condition ပြန်မရမှချင်းဒီ condition ပြန်မရမှချင်းခုနယေရှုယူသွားတဲ့နေရာကိုကျွန်တော်ရမှာမရဘူးဒီ condition ပြန်ရဖို့လိုတယ်နော်ယုံကြည်ကြရပါလေ။စာနာခြင်းသူစာနာတယ်ခုပါလေ။ယေရှုကကျမတို့ရဲ့အဖြစ်တွေအတွက်နော်လုပ်ပေးပြီးသွားပြီ။နော်။ကဲခဲ့တော့ဓာတ်ရိုက်30။နော်ဓာတ်ရိုက်30။ဓာတ်ရိုက်30ကဘာပြောလဲဆိုတော့ငါဒီနဲ့ဒကာရှိမှရက်အချင်းသူဒီငါဒီအတန်ကိုကြား၍ဒကာကိုဖွင့်အပ်ထိုးသူရှိရလို့ငါဝင်ရေးသူနဲ့ဒီစားတော့မယ်သူဒီလဲငါနဲ့ဒီစားတော့လာတယ်။အားပြောရမယ်လား။ယေရှုဟာဘယ်ကောင်ကိုခောက်နေလဲ။စိတ်နှလုံးကောင်ကိုခောက်တယ်เนาะစိတ်နှလုံးကောင်လူတိုင်းကိုခောက်ခွင့်ခြင်းတယ်။လူတိုင်းကိုသူကကဲခြင်းတယ်။ကဲခြင်းလို့သူ့ကိုလက်ခံဖို့ဖခင်ကလူတိုင်းကိုခောက်တယ်။ဒါပေမဲ့ကျွန်တော်ကလောကရဲ့တမဲ့ခြင်းလေလောကရဲ့ဗာလဲသွေးဆောင်ခြင်းလေနောက်မှာပဲတနည်းတနည်းသွားနေတဲ့အခါမှာဖျားရဲ့တာနှလုံးသားတော့မကြားနိုင်ဘူးဖျားဆောင်ကိုဒီရကြားရတာလားဒီရကြားရတာလားဒါကြားမယ်နှလုံးသားလေးကကြားမှာနော်ဒီမှာကြားမှာမဟုတ်ဘူးဆိုတော့အဲ့နှလုံးသားလေးကမကြားမချင်းအခုဆရာမပြောလိုက်တယ်ဟောဒီဟုတ်တယ်ငါတို့ယေရှုကိုယုံပါမယ်အဲ့ဒါမရဘူးနှလုံးသားလေးကနောင်တာလေနော်ဟောငါတို့အသက်တာပါစမနေနောင်ရလို့ကျမတို့ကဘလူးနောက်ကိုလိုက်သွားလို့လေကျမတို့ကဒီစာရန်နောက်ကိုလိုက်သွားလိုက်ကြတော့เนาะဒီစာရန်ကပါလေသူကကျမတို့ကိုအမြဲခိုးမယ်တတ်မယ်ဖြတ်စီးမယ်သူ့လိုပါအဲ့တော့ကျမတို့ရဲ့စိတ်ဓာတ်ထဲမှာမကောင်းတာတွေအားလုံးပဲသူကထည့်ပြီးကျမတို့မိသားစုအိမ်တော်တွေပါသူကဘာလုပ်လဲအိမ်တော်တွေဖြုတ်ခွဲနေဒီများတွေအိမ်တော်ဖွဲ့အောင်လုပ်နေမိသားစုတွေကလေးတွေစိုးသွားအောင်လုပ်နေနောက်အိမ်တော်တွေမှာခုနလိုအယက်သမားတွေဆေးသမားတွေဖြစ်စီတာလေအယက်သမားဆေးသမားပါမှဖြစ်စီဖြစ်စီမှာပေါ့ဟုတ်လားဆိုတော့ကျမတို့အသက်တာတွေမှာလိမ်မာတဲ့ခလေးเนาะတန်ဖိုးရှိတဲ့ခလေးတွေမဖြစ်တာဘူးသူ့ရဲ့လုပ်သားနိုင်လို့ဖခင်ကတော့ဗာလဲတန်ဖိုးရှိတဲ့ခလေးတွေလိမ်မာတဲ့ခလေးတွေခင်မုန်းကောင်းနေဇနီးကောင်းနေခရိယံအိမ်တော်ကောင်းနေဖြစ်ဖို့ဖခင်လိုမရှိဘူးလားရှိတယ်ဒါပေမဲ့ကျမတို့ကဘသူ့ရဲ့ control ထဲမှာရောက်နေတော့လေစာရန်ကွန်ထရိုးလာမရောက်နေတော့အိမ်တော်ကအရက်သမားကိုသွားမိပါသူအရက်တောက်တာပျော်ခြင်းမပျော်မယ်ဟုတ်တယ်နော် drug တွေသုံးနေတဲ့လူကိုလည်းသွားမိကြည့်သူပျော်ခြင်းမပျော်မပျော်လို့တော့စောင့်နေတာ
เส้นเนี่ยลงลงตอกเนี่ยชอบป้าไม่ชื่อลงตอกมาหมดล่ะเนาะไอ้คลิปนี่แหละบาละเลยที่มาบาละจ้ะไข่นี้งงน่ะรู้บาละเปียมาหมดเนาะชินนี่บางงงไงมาบางงงเนี่ยแหละงงเก้งงน่ะเลยเนาะจ้าผู้เลยเนาะยิดุมะยิดุมะยิดุมะงงน่ะฮะล่ะไอ้โกนี่ก็ไปยินเนี่ยก็ก้นซ่าเลยชินเนี่ยไข่นี้ก็ชินแล้วไม่ดีบาละงงแย่เลย ကိုယ်ကိုယ်ပါတယ်။နော်ဒါတွေကလည်အမြဲတမ်းမဖြစ်လေ။စာရဏကိုယ့်ရဲ့အသက်တာထဲမှာနော်ဖျားသခင်နဲ့မတော်နိုင်အောင်ညှိနှိုးဆောင်နေမှာဖြစ်နေတယ်။သူတွေကိုဆွဲချနေတယ်။မဟုတ်လား။ကိုယ့်အသက်တာထဲမှာမကောင်းတဲ့နေရာနေနဲ့စာရဏဆွဲချနေတယ်။အဲ့တော့ကျမတို့ရဲ့အသက်တာထဲမှာဖျားကဒါကြောင့်မို့လူတိုင်းရဲ့စိတ်နှလုံးတကားကိုဖျားကခေါ်နေတယ်။နော်ခောက်နေတယ်။ငါဒီတော့အသက်တာလည်းဝင်ခြ
ကိုယ်ထဲမှာဝင်လာတော့မှာစစ်မှန်တယ်ခရစ်ဟုတ်တယ်နော်ခရစ်တော်ကိုယ်ထဲမှာမဝင်လာသေးဘူးဆိုရင်ဘာသာဝင်ခရစ်ယန်ဗါလဲဟန်ဆောင်ခရစ်ယန်ဘာသာဝင်ခရစ်ယန်ဖြစ်ဆိုခရစ်တော်ကငါဒီတကားရှိမှရိုက်ပါအခုကျမတို့အိမ်ရရှိတယ်ကျမတို့တကားလာထောက်ရင်ကျမတို့အိမ်ရှင်ကဖွင့်ပေးမှဝင်လို့ရတယ်မလားမဖွင့်ပေးဘဲနဲ့ကျမတို့တခါတလေနော်ချောင်းကြည့်လိုက်တယ် မဝင်စေခြင်းနဲ့ဆိုရင်ကျမတို့ပါလေအိမ်ထဲမှာပေါင်းနေတယ်။နောက်အတန်မထွက်ဘူးဆိုရင်ဟောသူမရှိဘူးခောက်ခောက်ကြာရင်ထွက်သွားမယ်။ကျမတို့ပါလေမဝင်စေခြင်းနဲ့လို့မဖွင့်ပေးဘူးဝင်စေခြင်းနဲ့လို့ဖွင့်။ဖျားကလည်းဒါပဲဖျားသခင်ကကျမတို့ကိုတကားခောက်တယ်ဆိုသူပါ။ဝင်ခွင့်ပေးမှဝင်တဲ့ဖျားသခင်။စာရန်ကတော့ကျမတို့ကိုအတင်းချောင်းနေတယ်။ကျမတို့အသက်တာထဲမှာအပြစ်လေးနည်းနည်းလွတ်လ
ဖွင့်ပေးမှဝင်မှာဖြစ်တယ်เนาะအဲ့တော့ငါဒီတကားရှိမှရက်၍ခောက်ရနေသည်အကျဉ်သူသည်ငါဤအတန်ကိုကြား၍တကားကိုဖွင့်ခံထိုသူရှိရသောငါဝင်၍သူနဲ့ဒီစားတော့မယ်သူဒီလေငါနဲ့ဒီစားတော့ရမယ်ဟုတ်တယ်နော်အဲ့တော့ဒီမှာယေရှုခရစ်တော်ဟိုဘောနော်တခင်ယေရှုခရစ်တော်ဘုရားကျွန်တော်ဒီမှာတက်တာမှာယေရှုခရစ်တော်ဘုရားကိုဝတ်ပါတယ်ကျွန်တော်တို့ရဲ့အပြစ်များအတွက်လောကတိုင်းမှာအသေးခံပြီးတော့အသွေးသွင်းပြီးလို့ကျေးဇူးတင်တယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာဝင်ရဖို့ဆိုပါကျွန်တော်တို့ရဲ့အသက်တာတစ်ခုလုံးလို့ရှိတဲ့တိုင်းပုံသွင်းပါလို့ခရစ်တော်ကိုကိုယ့်ရဲ့စိတ်နှလုံးတကားကိုဖွင့်ပြီးတော့ခေါ်ဖိတ်လို့ရတယ်လို့ခေါ်ဖိတ်ချင်လားသူသားမီးခေါ်ဖိတ်ချင်လားဟုတ်ပြီအဲ့ဒါဆိုကျွန်မတိုင်နေမယ်အားလုံးလိုက်ဆိုပါကျွန်မကိုတိုင်ပေးတော့လိုက်ဆိုတယ်ဆိုတဲ့သဘောမျိုးဟုတ်ပဲဖခင်ကပါရင်ပြုတယ်ဒီဖျားကိုကိုယ့်ရဲ့စိတ်မျိုးနဲ့မှာဟိုတည်သွားပြီယေရှုကကားလိုက်မှာနော်ကျမတို့တွေပြင်းထန်စွာစည်ရဲခြင်းတွေရှက်ကြောက်ခြင်းတွေနဲ့နော်သူကကားလိုက်မှာယေရှုရုပ်ရှင်ကြည့်ဦးရဲ့နော်ပြင်းထန်စွာရိုက်ခံခဲ့တာဒါရုပ်ရှင်ကလေအပြင်ကတော့လုံးရိုက်လို့မရလို့အဲ့တော့ပဲရိုက်တာတကယ်ကအပြင်မှာအဲ့ထက်ဆိုတယ်ဟောယေရှုကိုအဲ့ယောမခိကရိုက်ခဲ့ကျေနုံးနေတန်ဆူးချိုးတွေဆိုအရန်ပြင်းထန်တယ်လို့ပေါ့နော်ဒီကဘာကျော်ဆရာကြီးကပြောတယ်ဆိုတော့တကယ်ဆိုရင်အသားတွေကစုတ်ပြတ်ထွက်သွားတာနော်ကျမတို့ဒီလိုမျိုးရှင်ရိုက်ပြလို့မရဘူးကျမတို့အတွက်ယေရှုခံခဲ့တဲ့အရာတွေကျမတို့အခုခံရတာဘာမှမခံရသေးဘူးကျမတို့နော်ယေရှုကအပြောခံအဆိုခံနော်ကဲရဲခံညှင်းဆဲခံနှိပ်စက်ခံကျမတို့ကိုချစ်လို့ကျမတို့အတွက်ဒါတွေကိုသူခံရမှသူသိတယ်ယေရှုမသိဘူးလားတိရဲဒါကြောင့်သူကင်းသရှင်မဥယျာမှာပြောတယ်ဒီခွက်ကိုလွန်နိုင်လွန်သွားပါလို့သူတိရဲဒီဒုက္ခတွေကိုသူတိရဲသူကကနော်ကျမဒီမှာသူကကျမတို့လောကထဲမှာယေရှုကနားတဲ့အချိန်မှာသူကပါလဲကားတိုင်းမှာလောကထဲမှာသူကပါလဲတရားရဂိုင်းလုံးပါလဲလူသားအနေနဲ့ဒါဖြစ်နေတာချင်းတော့ကားတိုင်းတက်သွားတယ်ပြီးတော့ကားတိုင်းကနေသူပြန်သွားတယ်ယဉ်ကြီးတဲ့ဥပါပြီးတော့ဟိုရင်ရက်နေ့မှာရှင်ပြန်ထားရတော့ကောင်းနေရပါတယ်ဟုတ်လားဆိုတော့ तू ကတရားရဟန်းတော့ဘာလဲလူသားနေနေတာကောင်းရင်တက်သွားတော့မှဒါ तू ကတရားရဟန်းတော့ဘာဖြစ်သွားတယ်ဘုရားဘုရားဖြစ်သွားဒါကြောင့် तू ကနာကျင်တယ်နော် तू ကနာကျင်တယ်ဟောဒီအရေးကြီးတယ်မှာဥယျာဉ်ထဲမှာဒီခွက်ကိုလုံရင်တော့ तू မတော့ချင် तू သိရဲ့ဒီစိရဲ့ဒုက္ခတွေပြီးတဲ့အခါမှာတဲ့သူ့ကိုကားနေတဲ့အခါမှာ
ေမို့တထွေးလာတတ်တယ်တခါနောက်တစ်ကြိမ်မှလာတတ်တယ်ပုံးရည်တတ်တယ်အဲ့ဒီရေမို့တထွေးရလို့ရှိပေါ့နော်ပုံးရည်ကဘာလဲဆိုရင်ညံဆံမတတ်ပါဘူးအဲ့ဒီခက်ကထုံသေးတယ်နည်းနည်းတက်တာပေါ့နော်အနာတက်တာသူတေကလေးတော့ဟိုတန်ကြိုက်ထားတယ်သူမှလည်းခါလာဘောဒိုင်းဆိုနည်းနည်းအဲ့လိုတေကလေးသူရဲ့ခံစားချက်တက်တာဟာထုံသေးပေါ့အဲ့ဒီခက်ကဒါလည်းသူဘာလဲတောက်လာမတောက်ဘူးလို့ကျင်ကျမကလည်းပြောတယ်ဟိုရမ်းခံစားတယ်ဘာဖြစ်လဲအဲ့ဒီလိုသူတက်တာရင်ကျမတို့အပြည့်ဝမလုပ်ဘူးသူအပြည့်ဝခံလိုက်တော့မှကျမတို့အကုန်လုံးတို့ဟာနော်အဲ့တော့ဘုရားဘောက်ကောင်းရဲ့ဒီတော့ကောင်းရဲ့ဘုရားကျမတို့ကိုရမ်းခံစားတယ်အဲ့ဒါပြောတော့ဆိုဘုရားကကျမတို့ခံစားရမယ့်အရာတွေကိုလူသားတယောက်နေတဲ့ခံကျမငငယ်တော့လည်းမသိဘူးဖျား50လူ50လို့ထင်တာလေ။ဒါကြိမ်တော့တဝက်စီဆို။ဟောသူကဖျားဆိုတော့နည်းနည်းခံနိုင်ရင်ရှိမှာပေါ့။ကျမတို့တွေ့တယ်လေ။မဟုတ်လား။ဒါမျိုးမဟုတ်ဘူး။သူကလူသားစစ်စစ်တရားအနေနဲ့လူသားခံရမယ့်အရာသူမခံနိုင်ဘူး။ဒါကြောင့်မခံချင်ဘူး။မခံချင်လို့သူဒီဘက်ကိုမတောက်ချင်ဘူး။ဒါပေမဲ့ပါလေခမီးတော်ရဲ့အလိုကိုစောင့်ပြီးတော့သူကဒီဘက်ကိုရအောင်တောက်သွားပြီးရဲ့။သူနာချင်တဲ့အရာကိုရော့အောင်တိုက်တာတော့မှသူမတောက်ကျမတို့အတွက်အလုံးစုံလို့ကျမတို့အဖြစ်တွေနော်ကျမတို့ခံရမယ့်နေရာတွေလို့တို့လို့ကိုယေရှုကလုပ်သွားပြီးနေနော်အဲ့တော့အဲ့ဒီယေရှုကိုနှလုံးသားမှာခံစားပြီးတော့အာယုံပြုပါကျမတိုင်းနေနေနော်နာဆုတောင်းချက်လို့ယေရှုကိုကိုယ့်ရဲ့နှလုံးသားထဲမှာခေါ်ဖိတ်ခဲ့နှလုံးသားနဲ့ခေါ်ဖိတ်တာနော်ကျမတို့အာယုံပြုနေဖခင်ကိုအာယုံပြုပါတကယ်ယေရှုခရစ်တော်ဖခင်ကျွန်တော်တမသည်အပြစ်နဲ့ပြေဝနေတော့အပြစ်သားဖြစ်ပါသည်ကျွန်တော်တမ၏အပြစ်များအားလုံးအတွက်လဝါကားနိုင်၌အသေးခံ၍အသေးသွင်းပြီးအပြစ်ကျွေးဆက်ပြီးတော့ကြောင့်ကျေးဇူးတင်ပါသည်ကျွန်တော်ကျမ၏ဆက်နှလုံးထဲ၌သခင်ယေရှုခရစ်တော်ဘုရားအားကျွန်တော်ကျမ၏ကယ်တင်ပိုင်ရှင်နှင့်အသက်သခင်အဖြစ်လက်ခံယုံကြည်ပါသည်ကျွန်တော်ကျမ၏ဆက်နှလုံးထဲ၌ဝိညာဉ်ဥဆိုးတော်မူပါကျွန်တော်ကျမ၏အသက်တာတစ်ခုလုံးကိုလည်းအလိုရှိသည့်တိုင်ပုံသွင်းအသုံးပြုတော်မူပါသခင်ယေရှု၏နာမတော်၌ဆုတောင်းခေါ်ဖိတ်လက်ခံယုံကြည်ပါ၏အာမင်ဟာလေလုယာအဲ့တော့ကျမတို့ကယေရှုခရစ်တော်ကိုကျမတို့စိတ်နှလုံးထဲကနေဘာလို့လိုက်ဒီလဲကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ကျမတို့ဘာလို့လိုက်လဲခရစ်တော်ကိုခေါ်ပြလိုက်တယ်ဘာဖြစ်လို့လဲဘာဖြစ်လို့လဲကျမတို့ကိုကယ်ပေးပြီလို့သူကလုပ်ပေးပြီလို့အဲ့တော့ဘုရားသခင်ကလုပ်ပေးပြီကျမတို့ကခံယူတယ်ဒါပေမဲ့ဘုရားသခင်ကဘာလို့ကြည့်လဲဘာလို့ကြည့်လဲစင်လုံးမကြည့်ဖျားကင်ကိုယုံကြည်ပြီးတော့အဲ့ဒီဖျားသခင်ကကျမတို့ရဲ့ကားတိုင်းမှာအဖြစ်ကျွေးကိုဆက်ပြီးတော့အသွေးနဲ့အဖြစ်ကျွေးကိုဆက်ပြီးတော့အသွေးသွင်းပြီးတော့အဖြစ်ကျွေးကိုဆက်ပြီးတယ်ပြီးတော့သူကကျမတို့ကဘာပေးလဲဘာပေးလဲအဲသူကတေသွားတယ်လေရေကြီးထဲမှာတေသွားပြီးတော့သူကတေခြင်းမှာလမ်းဆုံးလာဘာလို့လဲတောင်းရကြောင်းလေးမှာဘာလို့လဲရှင်နဲ့ရှင်ပြန်ထမြောက်တယ်အဲ့ဒီရှင်ပြန်ထမြောက်ခြင်းကဘာလဲအဲ့ဒီအသက်ကိုကျမတို့လည်းထည့်ပေးပါเนาะကျမတို့လည်းမှာဘာလဲယေရှုခရစ်ကိုရှင်ပြန်ထမြောက်စေတဲ့ဖခင်တစ်ခုကိုထည့်ပေးပါအာမင်ဟာလေလုယာအမေเนาะအဲ့တော့ကျမတို့ရဲ့အသက်တာလေးမှာဒီဖခင်ကိုငါတို့လက်ခံပြီးဒီဖခင်ကငါ့ရဲ့ဖခင်ဖြစ်တယ်ဆိုရင်ဘာဖြစ်ရမလဲဒီဖခင်အလိုလိုက်တက်ရှင်ဟာငါတို့ယေရှုကိုရပြီ။ကျမတို့ခရစ်ယာန်တွေကဘာဖြစ်သွားလဲဆိုတော့ယေရှုကိုငါတို့ရပြီ။အဲ့ဒီတော့
나로 크리안 피도 와비 땡 인간 예도 와로 나로 차이들로 대신 오네 호나 나무래 예수가 앞에 아로로 큰로 베이비 도 와비 이제 편 따오로 레야래 너 마까마 로로 레야래 하늘로 묘 크리안이 마티우나 티네노 하늘 티네노 하늘로 세날로우에 마 세날로우에 마네 크리토 야오 바로 와네 세날로우에 용지 야네 나오네 원칸 야네 생각나는 용기야 바라보래 깨디니야고 아 나는 위카나가 깨디니야고 생각나는 용기다가 평마야도 약진마 생각나는 용기야 다자모로 평마진에 섞어와래 누가 생각나는 용기야 누가 다음에 나는 용기야 누가 바라보래 깨디니나 야비요 어떻게 바라보래 อามิงลาตะดาเนี่ยเป็นสะกอนเลยนะจ๊ะพวกเราคริสเตียนเนี่ยคริสต์ออยากดีสุดไปบาลัวมั้ยคริสต์ออก็ได้ရှင်ๆๆเนี่ยตะมาเตียนมาไล่ตัวอ่ะเลยเอาเลยเนาะแค่เนี่ยโคราใจล่ะเล่นน่ะใจล่ะอะเยตามาใจล่ะโคซ่าน่ะใจล่ะไม่ใช่กูได้มั้ยบาเป็นคริสเตียนคริสเตียนอกโลกเลยไอ้ตัวเราจะมากับบาเปล่าจริงเลยสอนาวสเนี่ยตะคูอ่ะคริสต์ออเยอะ อัตเตเนี่ยอัตเตชิโมเป็นจมารุคริสต์ตัวอภิเษกเตเป้พี่เราบาละไปเลยจมารุไม่เตเลยอยู่ดิคริสต์ตัวเนี่ยดูก็จมารุก็ไม่อยากไปล่ะไม่อยากเตอยู่คริสต์ตัวเนี่ยดูไม่อยากเตอยู่สอจมารุอ่ะโลกมาบาละเอาเลยอัตเตชินอยากเอาเลยไอ้ฤชินโหดด้วยคริสต์ตัววิญญาณมันรู้ล่ะไอ้วิญญาณยามาจมารุอ่ะ พยาธิตะเรตะตะคณีบ่อโหลไดอัตตชินได้มาဖြစ်တယ်เนาะအဲ့ဒါလေးကိုကျွန်မတစ်ချက်ဘာပြောခြင်းလဲဆိုတော့ဒီကျွန်မတို့ခရစ်တော်မယုံကြည်ဘူးဟုတ်တယ်เนาะဒီခရစ်တော်ရဲ့ဧဝံဂေလိတရားစကားကတကဘာလုံးမှာရှင်လူသားဘာသာပေါင်းစုံလူမျိုးပေါင်းစုံဖျားဖို့မယုံကြည်တဲ့လူတွေဖြစ်တယ်ဟုတ်တယ်เนาะဖျားဖို့လက်မခံတဲ့လူတွေဖြစ်တယ်ဘာမှဘယ်ဘာသာမှမကိုးပယ်တဲ့လူတွေဖြစ်တယ်ဒါမှမဟုတ်လက်မ
ခရိယန်လို့ပြောတာခရစ်တော်ဟာနော်ခရိယန်လို့ပြောတာခရစ်တော်နောက်ကိုလိုက်မှာခရိယန်လို့ခေါ်တာနော်ခရစ်တော်နောက်ကိုမလိုက်ခင်းနဲ့ခရစ်တော်ကိုကြောင်းနဲ့ပြောပြီးတော့ကိုယ်အသက်ရှင်လို့ရှိရင်ခရိယန်မဟုတ်ခရစ်တော်နောက်လိုက်မဟုတ်နောက်အဲ့တော့ခရစ်တော်ကိုရှားဖို့ကျမတို့ဗာလဲခရစ်တော်ရပါတယ်ဒါပေမဲ့ဗာလဲတန်ရှင်းတော့ဘုရားသခင်ကအေဖက်တစ်သက်တော့ကဗာပြောလဲမှန်တယ်ဖြစ်ကြမှာအေ
เอวงเกลีเตียรีหุดอตมาเตียโกจ้านายะยวยโทคริสต์โกยงจีปีมากฎีดอเนชินดอตันชินดอวิญญาณเอะตะไสคัจจินคันหาบะคันยะเนตันชินดอวิญญาณเอะตะไสคัจจินคันရှင်တော်ဝိညာဉ်တော်ရဲ့ဘာလို့လဲဒီစိတ်ခက်ဟုတ်ပြီခုနလည်းဆရာပြောရင်ကဲရှင်တော်ဝိညာဉ်တော်စိတ်ခက်လိုက်ပြီဘုရားသခင်ကအေးငါဒါလို့ရှိရင်ဒီလူတွေဒီလူတွေကငါ့ကိုယုံကြည်တဲ့အတွက်ကြောင့်ငါကဲမယ်လို့စိတ်ခက်လာတယ်ထားလိုက်ပါတော့စိတ်ခက်လိုက်ဒါပေမဲ့ကျွန်တော်တို့ကဖျားခရံဖြစ်ပြီးတော့အဖြစ်ထဲမှာဆက်သွားနေမယ်ဆိုရောလုံးလုံးပဲအပြစ်ထဲမှာဆက်သွားနေမယ်ဆိုရင်ဟမ်ဟုတ်ရတော့အဲ့ဒါလည်းရှိသေးတယ်လေတခြားဘာသာဝင်ကိုကြိုက်ပြီးတော့ယူလိုက်လို့တခြားဘာသာတွေပြောင်းသွားတာလည်းရှိတယ်မဟုတ်လားစီးပွားရေးကဆက်တူလုပ်ထားတဲ့အတွက်ကြောင့်စီးပွားရေးအောင်မြင်ဖို့သူတို့ပုံစံတွေလိုက်လုပ်တာရှိတယ်ဟာအဆင်မပြေလို့စီးပွားရေးအဆင်မပြေလို့ဟိုအသွားမေးဒီအသွားမေးမေးလားမေးတယ်ခါယေရှုရုံနဲ့မေးမို့လားဟုတ်တယ်ယေရှုခဲတခြားအရာကိုယုံလို့သွားမေးတာမဟုတ်လားယေရှုယုံမေးမလားယေရှုတိတ်နိုင်နေဆိုယုံရင်သွားမေးမလားယေရှုခဲအဲ့ဒီအရာကိုယုံလို့သွားမေးတာမဟုတ်လားသွားလို့ခရစ်ယာန်နဲ့ငယ်တော့ကခရစ်တော်မရပြီတော့ငယ်တဲ့ခရစ်ယာန်နဲ့ဒီလက္ခဏာတွေသွားမေးရေဘေးဒီနေသွားမေးရေမသိဘူးလေမသိတော့သွားမေးတာဘာသူများမေးရေ
ตุ๊ยาไม่ล่ะจม้าเราประสาทไม่ยอมไม่ล่ะหมอไล่ตัวพี่รอจม้าเราเนี่ยสิทธิ์ကလေးจี้ไปบ้างโกเราก็มาไม่อยู่ได้ว่าแหละตุ๊ยาโหจี้ไปจม้าเราก็แหละโหโกเลยจี้ๆๆเลยจม้าเราเนี่ยสิทธิ์จี้ไปบ้างประสาทไปจําไม่รู้สอพี่ไม่รู้ตัวรู้ๆตารู้ๆบ่เนาะสอจม้าเราบาเลยพญาโหตีตีจ๊ะๆไม่อยากพญาเงินๆเนี่ยสนิทสู้ตัวเราเว้ยพญาจ้องแล้วตะตาเลยมา พยาโหตะเกยยะโหเยซูคริสต์ดะเซคัดลาตะเกยคัดตะลาจมารุตะตาเอาสั่นสิบ่เลยพยาเนี่ยตัวเอ้อล่ะบาเนี่ยกูเนี่ยพยาเนี่ยกูคริสต์โหยะบานี่เนาะไอ้รอเกยจริงๆดะเซคัดไล่ได้คามาตันชุนเนาะคุณน่ะคริสต์โหเล่กันเนาะวิญญาณเนาะก่อนเนี่ยชินใจยะบาพี่บาพี่เนี่ยสารเนี่ยจมารุอะยินน้องอ่ะจมารุก็พยาเนี่ยบาเนี่ยยันดู အခုကျမတို့ဖျားရပါပြီးသွားတယ်ဟမ်ဆန်နီယောဒိဆန်နီယောဒိဆန်နီထိုသူကိုထိုသူစားမလဲထိုသူယေရှုခရစ်တော်ကိုလက်ခံသမျှသောသူဒီဟုသောကိုရောကိုယုံကြည်သောသူတို့အားဖျားသခင်ဤတားဖြစ်ရတဲ့ဖွင့်ကို ပေးတော်မူတားပြရခွင့်တားပြရခွင့်နဲ့တားနဲ့ကြည့်လားကျမတို့ဗမာပြည်မှာ၅နှစ်ချင်းចောင်းတက်ရတယ်ចောင်းတက်ခွင့်ရတယ်ဟုတ်လား၅နှစ်ချင်းမှာကလေးចောင်းတက်လို့ရတယ်ဗျာဒါပေမဲ့ကလေးကចាំမပြေဘူးပိုလီယိုဖြစ်နေတယ်ဟုတ်လားမပြေဘူးဆိုရင်အဲ့ဒီ၅နှစ်ချင်းပဲတို့ចောင်းရလို့ရတယ်အဲ့တော့သူကចောင်းတာဖြစ်မလား งานนี้เพียงจ้องตาที่ขึ้นแม้สิดีล่ะไอ้คลีเนี่ยเฉยนี้ประมาณที่อ่ะเลยมะล่ะไอ้คลีเฉยนี้อ่ะก้าวมาจ้องกันลงอย่างนี้งานนี้เพียงอ่ะเนี่ยจ้องตาขึ้นดีล่ะจ้องตาขึ้นยาดาไปสิเดผิดล่ะไม่ผิดเลยกูเข้าใจเนาะไอ้หลูยาก็มากูอ่ะจ้องตาไอ้หลูเว้ยยอดิสนิกาพยาทะคินเนี่ยบาเลยโทษตัวโหละแข่งเองพยา ตาที่อะไรอะขึ้นหมดไปอ่ะพญาตาหมดไปพญาตาเพียรขึ้นเนาะเอ้อจม้าก็บาเปล่าจริงเลยเนาะดีอาชีพยะเลยล่ะเนี่ยเนาะไอ้รอจม้านี่อัตตะเลยอ่ะวิญญาณของวินาโหคริสต์ก็ขอเพิ่งแยกกันจม้าเลยเสี่ยมะดาตินไปได้คําว่าเกดีจี้หมดตีตัวเลยคริสต์ก็ขอเพิ่งผู้เสี่ยมะเปล่าเลยจม้าขอเพิ่งขอเพิ่งได้ในกระทรวงน่ะเสกกันเลย คุณน่ะรู้ป่ะเนาะเอ้บาเลยอีเปติสนิอีเปติสะตองตะชงน่ะเสกกันเนี่ยพยาธิဖြစ်တယ်တင်တာပေါ့เนาะဒါကတော့ဒါပေမဲ့တည့်ရက်ခက်မှာဖြစ်လာအကုန်လုံးခေါ်ဖိနေတာလေကျမတို့အသက်တာမှာဒီဖျားနဲ့သွားလို့ဒီဖျားနဲ့အသက်ရှင်လို့ဒီဖျားကိုစာငတ်ဖို့လို့တယ်ကျမနေတိုင်းစမ်းစာဖတ်ခြင်းဆုတောင်းခြင်းဖျားသခင်နဲ့เนาะဟောငါထဲမှာခရစ်တော်ရှိတယ်အခွင့်ရပါပြီเนาะ ခွင့်ရပါပြီเนาะဒါမျိုးပါလေကျမတို့နေ့စဉ်အသက်ရှင်နေတယ်မှာခုနလိုမယုံကြည်သူကြိုက်လိုက်တယ်အဲ့ဒီဘာသာလဲဝင်သွားရင်တော့အာမဖျားသားလို့ပြောရမယ်မရဘူးကျမတို့လုံးချင်တာလေလုံးဖျားသားပြောလို့မရတော့ဒါမျိုးဖျားခင်ကအခုတစိမ့်ထက်တယ်တကယ်လည်းဖျားခင်ကသူ့သားသမီးချစ်ခွင့်ကိုဖျားနေပေးတယ်เนาะဒါမျိုးပါလေဝိညာဉ်တော်ရဲ့တကူမရဘူးဒါကြောင့်မို့ခွတ်တော့ကားတိုင်းတက်ကန်ကသူပါပြောတယ်ငါသွားမ
Any win you know, tomorrow will land down with you. Any tension now win you know, tomorrow go out. Tension now win you know, Mayani, tomorrow go, who are you making you? Doesn't payana? Yes, you will send down Tamas here, Payaya at the go. Yes, you will send down Tamas here, Dune. Come here, oh. Yes, you are going to touch in Allah. Mom, who can you know go? You thought I was seeing that Tamas here, the go up to be at it.ခင်ဗျားတော့ကသူ့ကိုရှင်းပြထားနေစီပြီးတော့ပေးတာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီတကိုးကိုလည်းကျွန်တော်တို့ထဲမှာပေးချင်တာဖခင်ကအဲ့တော့ကျမတို့ရဲ့အသက်တာထဲမှာဘာမှဒုက္ခထဲမှာကျမတို့အခုအသက်ရှင်တာတက်တန်းအကုန်လုံးအခုကမ္ဘာအခြေအနေကိုကြည့်ရင်လည်းဘာဖြစ်တော့မလဲဆက်ပြီးတော့မလဲကမ္ဘာကပြတ်တော့မလဲเนาะဒီသမရခရိယံသမရတက်နေလို့ကျေးဇူးတော်ကာလအခုကာလတွေကเนาะကျမတို့ကိုကျမတို့အမေရိကန်မှာ
超多弄的这里看到的，他给说的，这超多弄的这里的看人，他妈妈 America 啥看来人，他干嘛弄哪肉没？蛮好的，说超多弄的这里看看看到没说的，不然吃哪肉蛮多，说这妈妈阿眼里呢，阿眼里来着讲，这妈妈阿在哪来嘛？คริสต์ว่าเยวิญญาณบ่มีจริงคริสต์ว่าเยวิญญาณก็เปล่าพี่ตาเนาะคริสเตียนสว่าบาเลยแกตะแช่นี้ผีบ่าวคริสเตียนสว่าบาเลยโอเคคริสต์นอกไล่ดาโอเคดาบิเมดานอกไล่ปิ๊อคริสต์นอกก็แตกสินนะโอเคดาบิเมสิมันเนคริสเตียนตะหยอกเยตะดันก็บลูตะดันเนแกอุปมาပြောมั้ยยิทุบยิทุบสุดาโยโยอะยัตตาโยเนตู้ยิทุบโลขอล่ะบลูမျိုးเนยิทุบดาลีก็ญาก็ตู้จิไลอเมเนมูเนมาตู้โกเอ้ยิทุบโลขอดาลีตู้มาตู้ตะดันชื่อเดลีพอดามาเนระกว่าญาณีนี่มาเวโหเซเซ่บะวินอองตอดะดูลาโลโกยิทุบโกตั๋วเปียวเซ่ซ้องมาโหโหล่ะเซ่พิวาพิตอดะดูဆိုအဲ့လိုပဲခရိယံဆိုတာ ਨੇ တွန်တန်ရှိရမယ်လေရထုတ်မှာရထုတ်တန်ရှိရင်ခရိယံဆိုပါတယ်ဖယားကနာဝိညာဉ်တော့အဲ့ဒီဝိညာဉ်ပြန်မရမချင်းခရိယံမဟုတ်ဘူးเนาะအဲ့ဒီဝိညာဉ်ပြန်ရမှာခရိယံဒါကျွန်မကပုံဆွဲလိုက်တာဟာလေလုယာเนาะကျွန်မအဲ့ဒီခရစ်တော်ဝိညာဉ်ပြန်မရမချင်းဖယားเจ้าနဲ့မှာအပတ်တိုင်းဘလောက်တက်တဲ့ဖရားဝေယဝဆောက်ဘလောက်ပဲတလုံးခရိယံမဟုတ်အဲ့ဒီခရစ်တော်ဝိညာဉ်ရမှာเนาะသူကပါလေခရစ်တော်ထဲမှာစံတာကအေဖက်တစ်လေးကပြောလဲဆိုဤကဘာမတိမရှိခင်တည်းကခရစ်တော်ထဲမှာထည့်တာလေလူသားတွေဒါကိုတော့မနေ့ကမှစတင်တယ်เนาะအဲ့ဒါတော့အချိန်ခင်းရှိအဲ့တော့ခရစ်တော်ရဲ့ဝိညာဉ်မရရင်เนาะခရစ်တော်ရဲ့ဝိညာဉ်အဲ့ဒါလည်းတစ်ချက်တော့ပြောလိုက်လို့ပါမင်းပြန်ကြရင်အချိန်ရသေးမရှိဘူးနော်တကယ်လို့ကျွန်မအဲ့ဒါလေးကိုချက်ပြောချင်တယ်နော်ဒါလေးခုပြပြလာနော်အဲ့တော့ကျွန်မကနော်ကျွန်မတို့ပါလေကဲအဲ့တော့လူသားအလုံးကဘယ်ထဲကိုရောက်သွားလဲဟုတ် sorry ခဏလေးကိုချက်ဟုတ်ပထမအာဒံပထမလူဟုတ်တယ်လားပထမလူပါလေအာဒံအာဒံဟုတ်လားအာဒံရဲ့မျိုးဆက်ကပါလေအာဒံမျိုးဆက်အာဒံထဲမှာดูดาบาเทดาเนดูดาမျိုးစိမှတ်ဟောလေမျိုးပွားမယ်လေမဟုတ်လားမျိုးပွားဖို့ကဘာလုပ်ရမလဲမျိုးစိရှိရမှာမဟုတ်လားအဖေမှာဆိုလဲကျမတို့တရက်တည်းစားလိုက်မယ်မဟုတ်လားသူ့မှာဘုရားသခင်ကအစရာမျိုးစိထည့်ထားတယ်မထည့်တိုင်းဆက်ပွားလို့မရဘူးလေမျိုးစိတားကျမတို့ဒီလိုပဲအာရန်ထဲမှာဒူတာမျိုးစိကိုထည့်ထားတယ်ဒီအာဒံကကျမတို့လူသားဟောအာဒံနဲ့အေးဝါတယ်ဒါပေမဲ့အာဒံပဲပေါ့နော်မျိုးစရာအာဒံနဲ့အဲ့တော့ဘာနီးနဲ့ပွားလဲဒီလူသားကဘယ်လိုမျိုးပွားလဲမိထုံတာဝါသနီးနဲ့မျိုးပွားတယ်အဲ့ဒီခါမှာကျမတို့လူသားမျိုးနယ်လေအဖြစ်လာလားတပါးမှာဘာလေးလဲတယုတ်ကလာโยมมาลาเดก็ชิมลาเดมาอเมริกันบ่เนาะญี่ปุ่นมาเลเซียเนี่ยบ่เนาะไอ้ที่มามาบ่มามาบ่กล้วยไทไลย้ายได้กระทิงกินเช่นมอยามายาคายแช่เฮรู้บ่เนาะได้มั้ยဒီမှာလည်းထမကွဲလားအချင်းမှာလည်းကွဲတယ်အရင်မှာလည်းအချင်းမှာလည်းကွဲမယ်ကွဲချင်တော့ကွဲအယုတ်ဒီမှာလည်းကွဲတာနဲ့ကလားလေးလည်းကွဲရတယ်မလားဒူသားမျိုးနယ်လေးဘလောက်ပဲကွဲချင်လူလုံးရဲ့မျိုးနယ်လေးဘလောက်ပဲကွဲကွဲလူဒူသားအစားပဲမှာပဲလေအာရမှာပဲဒူသားမျိုးဆက်ကအစားပဲမှာပဲလေအဲ့ဒီမျိုးဆက်ကဘာနဲ့သွားရလဲမေထုံတော်ဝါတာမိနေပါလားအဲ့ဒီမျိုးဆက်ကိုဘုရားကဘာလို့လဲလဲခုနအဲ့ဒီမျိုးဆက်ကဘယ်သူနဲ့ connection ရှိလဲစာရနဲ့ connection ရှိတယ်တင်းတို့ဒီတင်းတို့အဖဒီဟူသောမာနမှသင်တဲ့တယ်အဲ့ဒီအာရဏဘယ်သူနဲ့တောင်ရောက်သွားလဲမာနနဲ့တောင်ရောက်သွားတယ်တင်းတို့ဒီတင်းတို့အဖဒီဟူသော
마나마 생태대 투에 안도도래 나이게 너 아이로 마나가 발로고라래 코메 따메 쳇시메 두다래 발로래 코메 따메 쳇시메 나베 두다노네 못라 아이로 저마로 두다 하로 배야네 생태래 아란 마나가 되야로 마나가네 생태비요 두다래 피아게 로진라 아이 묘자고 피아게 짜야 맞짜이로 그나 저마 디 세인 배야리 မစိမုံရဲ့ကိုကြသွားတာမကြိုက်လို့ပြန်ဆေးရတယ်ဆေးပြီးမှလက်ခံတယ်လို့ပဲဖယားကသားတော်ရဲ့အသွေးနဲ့ဒီလူသားညုံးတဲ့အားလုံးကိုပါလို့ချင်တယ်အသွေးနဲ့ပါလို့လဲဆေးတယ်ဆေးပြီးတော့မှသူကဤကဘာမတိမရှိခင်တည်းကအဖက်ဖြစ်ပြီးမှဤကဘာမတိမရှိခင်တည်းကဘယ်ထဲမှထိုင်တာလဲဒုတိယဒုတိယလူသားလားတရားလူသား ดูแลเยซูคริสต์อ่ะแต่ชินบ่าวพระเจ้าคริสต์แกเอ้อโทดูโกลักษณะเนี่ยတော့คุณน่ะยอติสนิทก็มาပြောเลยยอติสนิทก็มาပြောเลยโทดูโกลักษณะเนี่ยတော့ดูดิวก็คนเราก็ยอมจิตတော့ตัวอ่ะ ชาติตาที่อ่ะก็ไม่ขึ้นหมดไปแล้วสะท้ายโทตาတော့หมู่กาลูမျိုးนี่ฐานะแหละลูမျိုးนี่สะสายพอๆครับลูမျိုးเนี่ยไม่ทုံอ่ะเมทုံอ่ะเมทုံเนี่ยแหละไม่ทวาหรอกลูမျိုးเนี่ยแหละไม่ทวาหรอกลูမျိုးป่ะมะลูမျိုးเนี่ยไม่ทวาหรอกเมทုံเนี่ยไม่ทวาหรอกอโลเนี่ยไม่ทวาหรอก ลูกอโลเดียวเลยมะพวาวบาเนี่ยพวาเมฮาเลลูยาตัสซินโนวิญญาณเอ้พะยาณวิญญาณพะยามาพวาให้บาเนี่ยเมตั้วเลยพะยาเนี่ยวิญญาณเนี่ยบาพวาฮาเลลูยาเนาะพะยาพวาโดตาเลยพะยาบาเลพะยาพวาโดตาพะยาตาเสียเลยอะขึ้นสู่ราพะยาโกไร ไอ้หลูเด้มาวิญญาณโกแท้ไปတော့มาไอ้วิญญาณย่ามาพญาตาวิญญาณไม่ย่าให้พญาตาขึ้นมาดีမျိုးเสร็จเมโลตาว่าตอนนั้นမျိုးเสร็จหลูตาอาลุงกะเบบมาย่าเลยงารุกะหาหลูမျိုးเลยชิงงารุกะชิงงารุกะกะชิงงาโดบะมางารุกะยุกงารุกะยางารุชิงงารุกะเล นั่นหนูမျိုးชื่อเด้ไอ้หนูမျိုးอาลองชื่อเด้ล่ะพญาพ่อเนี่ยตามมาบาเนี่ยไปพ่อน่ะตัวไอ้นี่วิญญาณเนี่ยไปพ่อบาเนี่ยก็ที่มาพญาขึ้นโหขึ้นมาเนี่ยพญาอ่ะไอ้นี่วิญญาณเนี่ยพ่อพี่รอเนาะจมารุก็พญาพญาทะเกียนอ่ะบาเนี่ยเยชูอ่ะตามตามจมารุก็บาเนี่ย ญาติเกลีอะญาก็หนีโลเป็นตาอุทิเลยเยชูอ่ะตาอุจมารว่าบาเลพะย่าเนี่ยตาตะบี้เนี่ยนอกคว้าได้ตาได้ซอมาเลยญีโกฤบอเนาะญาติเนาะเอ้อจมารว่าบาเลพะย่าเนี่ยญีโกฤสอพะย่าญีโกผิดโหยากะ နာဝိညာဉ်ဖျားရဲ့ဖွားတဲ့သားပါလေယေရှုကဖျားရဲ့ဝိညာဉ်နဲ့ဝေးတဲ့ဖျားသားဟုတ်ကဲ့တော့ကျမတို့ကဖျားဝိညာဉ်နဲ့မမွေးရင်ယေရှုရဲ့မျိုးရိုးဖြစ်မလားဖြစ်ပါဘူးကျမတို့ကဒီမျိုးရိုးနဲ့ကျမတို့ကတောင်းရင်ချက်လို့ရမလားမရဘူးဖျားသားသမီးလုပ်ချင်လို့ရမလားမရဘူးဖျားသားသမီးမှလူမျိုးရှိလားရှိဘူးဖျားသားကဘယ်လိုသားလဲ ဝိညာဉ်နဲ့ဖွားတဲ့ပါဖြစ်ပြီးတော့မျိုးဆက်ကဘယ်ရအောင်လဲယေရှုရဲ့မျိုးဆက်နေတာเนาะအဲ့တော့ကျမတို့အသက်တာမှာဘာချိန်ရမလဲဒီအနေချိန်ရမယ်ဟုတ်တယ်နော်ဒီအနေမချိန်မဲ့ဒီမျိုးဆက်နဲ့ငါတို့လူမျိုးငါတို့လူမျိုးငါတို့လူမျိုးဆိုရင်ဘယ်ထဲမှာရှိလဲအာဒံမျိုးဆက်ထဲမှာပဲရှိတာအာဒံမျိုးဆက်ကတော့မာနတဲ့ထဲမှာရှိတယ်
Eri yosa ko payaga manoji lo. Eri yosa ko tapai. Tapi na no. Era o cuma kau cina. Di yosa ko panai bo. Cuma lo kuma tawar. Cuma lo ga aku kuma ma yang sini. Hore no. Aku kuma ma yang sini. Nga na kuma ma Amerika na yang nasi cina ja. No. Tapi lo England na yang nasi cina ja. Aro ian cantare dia mang wezi laita lo cuma lo sekuye ne tama lo kuma cuma lo balo yame di bawa lo balo yame te yame di bawa te ma na bawa eh lo cina di le bawa di bawa ma lo cina na cuma lo belo be ingle nori caca zebini soso bolo be sa sa bolo kuwe amerika ini tu amna tapi kuwe di bawa lo cina u tapi na yau amna So tomorrow di bawah kalau ame, pay no, cina ni, mana? So payahlah di bawah ame. Tomorrow ye balik, luhau bawah di biasa kalau si bawah ni jadi tomorrow mah, cinti di mana, kini cinti di mana, cinti di mana, bama kita yuk, cinti nak cinti apa bono? Cinti nak cinti, ada ni leh tema, mana leh tema, ada biasa punya jauh. Payah bawa tu salon ni, ada biasa kalau payah boleh kan ni ya? Ayo. Payaga jongau cek, ha, baru okay di mana? Kau dah ni, cuma aku balik. Amerika ni ni ni, free call ni, no, UN sama sini, call ni pelan ni, baru ni ni pun dah tahu lah. Dulu ni, alo, yang mana? Amerika ni ni, tapi ni, terjemahan ni, ha, baca ni, dengar ni boleh, di kalau, tuan ni cina ni. จ้วยว่าจีนเนี่ยชนะจีนเนี่ยโตเนี่ยจีนเนี่ยตัวอะไรจ้าบาลีจะมาลูกกันตีฮีโร่เล็กไปเลยบ่าวล่ะอะคุณจะมาลูกบาลีจีนสู้เก๋จ้าลูกตีบ่าวตีตัวอะไรขามาจะมาลูกเนี่ยตีอยู่ในเมียอุบาลีอันนี้ไอ้โจ้ตาเดียมันอะคุณเหมือนเราอย่างนี้เลยเราฟิวจีอาร์ว่าบาลีโตโร่ดูข้าจะมาลูกมีจีเนาะโตโร่ดูข้าซีเอแค่นี้มาเยอะกันเนาะ โดนรถกระบะชนไปยับเป็นตีวายอยู่ยายเลยมันตีอะไรแบบตัวอะไรมาตีวายเป็นยายเนาะไอ้หรอจะมาลูกอะไรยังรู้ตีเลยอยู่มาตีเลยตีวายอะไรยายเขาเลยเนาะโซ่จะมาลูกอะไรขึ้นตัวเก๋เมริกันเนี่ยฟรีคอร์ดเลยแต่เนี่ยญี่ปุ่นเราไม่ได้ดูแลมันอ่ะโซ่จะมาลูกอะไรขึ้นตัวกูยาวขึ้นตัวยาวดีกว่ายาวดีตัวนี้เนี่ยตู้วิ่งเนี่ยจะขนาดกูอ่ะอารมณ์มันเป็นแบบนั้นอ่ะ จะน่าพอดีน่าดายาจังเลยที่บอกว่าน่าดายาจะมาเราเรื่อยๆลูกชิ้นเราลูกพี่เรามาฮะเยซูยาจีฮัลโหลยาดูโซรามาเตะกันนี่ตาอะไรจูบเตะอะไรตัวมาเชนเราไม่ชิวนี่เช่นกันเจนยังไม่ชิวบ้าเราเชนไม่ชิวได้ไหมเยซูเบียดูโซมาพี่เลยเขาไม่ยอมละชาวเน็ตมาพี่เลยน่าดา จะมาเราติดมาหน้าด้านยาวเยซูยอมอะไรนึกว่าเปล่าเลยจะมาเราห้องเลยจะมาเราแบบไอ้หน้าด้านดีสิโก้โก้ที่มาเลยเราเปล่าอยู่ละอยู่ละอยู่รูปยาวเลยที่อะไรเนี่ยมันอ่ะเด็กเก๋เลยแต่เราเป้ามาตุ้มยูยูบาร์เลยโก้ดีเก่งชิดาละงาตัวเองเลยชิดาโอ้ที่เอาตัวเองเลยชิดาโอ้ที่เอาตัวเองเลยอยู่รูปยาวไหมอยู่เลยมีอาชีพบ้างละโซ่บาร์เลยโก้ชิดาลาเปล่าเลยไม่อยู่บ้างละให้ยาอะไรทำไป ยกตาเลยยกมาเลยไม่ต้องเปลี่ยนเลยยามเนี่ยเบาใจเนี่ยเส้นเราใจเนี่ยเส้นเราไม่รู้แล้วเจ้าที่เบาว่าเตียงเดี๋ยวจะน่าบาดว่าไหมน้ำได้ยาไหมที่บวชเตียงเนี่ยเจ้าชื่อเนาะน้ำได้ยาเลยสิว่าที่ดูว่าบวชบาดว่าไหมเราว่ามันรู้จริงเนาะที่ดูว่าบวชน้ำได้ยาเนี่ยงาอาชีพตาชีพอะไรงาคุณอะ มึงเข้าใจเนาะที่เนี่ยที่ว่าเขาได้สิ่งที่เนี่ยมึงเข้าใจเส้นเจมาบาลีเยซูกับใครสิ่งนั้นเราหน้าเราโอเชียนมาตัวเองวิ่งอยู่เลยที่มาเด็กเกตีเรียนอยู่ว่าที่แบบกูที่แบบมันยากได้ไหมที่ก็ว่ามันที่มีชีกินเนี่ยก็คริสต์ตอนเดียมาเทน่าละใช่จะมาเราดูได้เลยไอ้เรื่องจะมาเรื่องอันเจ้าเนาะน้าได้ยังพยายามอะคุ้มยากด้วยเนี่ยแต่เชิงเชิงมาเราที่คริสต์ตอนเดียมาชีเรียนอยู่เลยอารมณ์ความมีอย่างมา พยายามมาบ้างไหมที่ก็ว่ามันจะมีชีวิตเนี่ยเท่าไรสิได้ไหมจะมาลูกก้าวมาหนีเลยเนี่ยสิ่งนั้นลูกใครมาหนีเนี่ยดอกจะมาลูกบ้างไหมน่าจะเนี่ยน่าจะเนี่ย
ဘယ်ရောက်မလဲ
chinh ăn tôi chỉ lấy rằng lấy cha bi đó thấy áo của nhà của khai như vậy cô cố về kể mà nó cô yêu cháu cô kể luôn nhà là cô yêu cháu cô kể luôn nhà là cô mấy má kể luôn nhà là cô khai lấy cô kể luôn nhà là mấy nhà ông nó cô cố về kể luôn nhà cô lúc mà chớ mà lúc đấy cô cố đi đoán lúc mà ha chớ mà lấy sa bi đó sẽ là cha này rồi chớ mà sẽ là nào của này rồi chớ mà là đi đấy làm việc với nhau gì chớ mà đi chớ mà mấy cái nhà mà với nhau gì đi đi làm với nhau phải nhà của chớ mà người này là chẳng gì làm với nhau thì là đi đấy chớ mà yêu người thì em nhà yêu cả phải nhà của em chứ đấy phải nhà của với nhau được bố đấy chớ mà yêu người yêu cả đi làm với nhau nói là chớ mà đi làm đi chớ mà đi chơi với nhau thì mà béo luôn rồi nó so mà đi đâu mà béo chả ăn luôn rồi so chớ mà cô này mà đi đại nhà America yêu đấy em nhà em phải làm gì chơi đấy không ตาจะโกมาไม่สิตะโกรู้เลยวิญญาณเราสิเลยจม้าเอี้ยงเงินดีโลกเลยได้เนี่ยตะเกียงอเมริกาเอาเนี่ยกามาจม้าเนี่ยเอาเงินดีโลกเลยโลกอะไรมาหาอนุญาตเลยอิงเวจาเลยอิงเวยาเมงอะเป็นเนี่ยนี่เท่เนาะอิงเวยาเมงโอ้ก็มีตาซูกาวเวยาเมงก็มีตาซูลงดีโลกเลยจม้าโลกอะไรเอาเจ้าว่าจม้าโกจม้าไม่ติดเลยจม้าก็อเมริกามาพี่มาเอี้ยงเงินดีโลกเลยจม้าก็มีบ้านมองมาเลยอเมริกามาประสานโบจม้าโลกจะมาดูดิ ไอ้เราจะมากะอนุสรณ์นามนี่ไอ้เราจะมากะปอบๆตันๆนี่เว้ยโอ้บ่รู้เลยที่โลกใบมันจะมาไม่ติดจะมาโลกใบมันเป็นอะไรซี้แย่กว่าอัตตะไม่ชินแก่ได้คําจะมาไม่ติดเลยไม่ติดหรอกพญาโหย่าได้เฉยมาจะมาพญาเอี้ยงเงินดีลงเนี่ยซี้แย่เนี่ยตัวได้อโชชิ้นตัวได้ตัวได้เชิญนี่ตัวได้ตัวได้ทุกอย่างได้อินดาไม่ชินจะมาโชมโตได้อ้าพญาด้วยจะมาอมโยนี่มองตะมานี่ไม่ตั้วไข่หนูกูเลยจ่อเลยอะรู้ เพียรมันชื่อสงสัยอเมริกาเนี่ยมันก็จะมาโกสู้ยังจ้ะมันตั้วเนี่ยเนาะไอ้หยอดเนี่ยยังแค่ๆแต่พญาเลยชื่อเลยตะเกณฑ์ก็พญาชื่อไอ้หยอดนี่อโชชิ้นหยอดนี่ก้าวมาเลยจ้ะได้มั้ยจม้าเอ็มมาชื่อเลยขึ้นต่อเนี่ยวุ่นมาจม้าตะเกณฑ์ไม่ตั้วยังไม่มีนะพญาก็เลยวุ่นอยู่ยาเลยจ้ะมาตั้วยังไม่มีนะตั้วเลยตาเนี่ยเนาะจม้าอเส้นเนี่ยอเมริกาหมู่ปุ๊บไปจม้าก็อเส้นเนี่ยต้องเนี่ยถ้ามีพญาหมู่เนี่ยไอ้
다시는 우리로 파야스로 배. 에이, 우리로 뭐 야마다 예수와 바벼래. 나 용제도 바로 바벼래. 나 둘에 우리 두아. 너 자네 내 허래. 예수 둘에 우리야 바리래. 예수 바둘에 뛰다. 뛰야 허래. 이거 이리야 허래. 나 소통해. 하나 여러 명이. 뛰는 두 아우시나. 저 높이라. 예수 그래 그래 뛰어라. 뛰어대고 막 뛰어나고 막 이러래. 저 말이 말도 고무시고. 다시 또 우리 나도 고무시고. 자, 어떻게 어려 말해? 대반나 시아별로 뭐 누나 말해. 어려면 안. 두명이 쫓대 더비. 뒤에 뛰어 세니 때다 말 못해고. 어라 시아우 인증이야래. 뭐와 뛰어나래. 그래야니 뭐와 뛰어고. 이제 고무시고. 피아도 고무야이네. จม้ากูเองเนี่ยพยาโหตีเลยพยาเอวกูนี่ลุกขึ้นพยาอยู่ยันขึ้นดาบิเนี่ยจม้าตะโกไม่เก็บอ่ะอเมริกาเยอะกว่ามาซาลายะแต่ดาบิเนี่ยจม้าก็พยาโหยัดท่าเลยพยาวินโหยัดท่าတော့จม้าตีวันพยาซาลายะหาโหไต่ดีซะจม้าตีจ้าเอวกูนี่ย้ายลุกขึ้นเลยพี่รอดาหาบาเลยพยาไปตัดไหนเนี่ยจม้าวินโหตะโกนี่บาเลยไม่ตีอูซาลานี่บาเลยถอดมาเลยไม่ตีอูสรุปจม้าก็ สู้ดาวเนี่ยเนี่ยโมลีนาเนี่ยพยายามเอาสู้ดาวเนี่ยพยายามเก็บอ่ะจม้าเลยสู้ดาวพี่มาอยู่ท่าเลยไอ้หนองเว้ยแต่จม้าคุณน่ะเลยบอกไอ้หนองเว้ยเลยส่วนเนี่ยจม้าก็หนีได้พยายามจะกลับไปดอกพัดได้แล้วจ้าตกแต่16ขึ้นมาบาเปล่าเลยเปลี่ยนชื่อไม่มาบิบิเอวที่ซอกเลยไม่เปลี่ยนไม่มาโกแล้วเนี่ยผิดเสร็จเลยซอจม้าก็กวยได้ด้วยอเมริกันไงมาอะกูกินจม้าพี่มาเราพรอด้วยนี่บาพี่เนาะจม้าก็อเมริกันไงมาโปร่งด้วยดิ ไอ้หนองกวยอะไรเลยเนี่ยนอกไอ้หนองอยู่อะไรด้วยดาบีเนี่ยพยายามใช่มาด้วยล่ะดูใช่มาเราโอ้ตัวแรกกวยผู้เป็นพี่นี่ดีสุดจะมาน้องเดียวอยู่ไหนเลยอารมณ์มาจะมาเป็นมาเป็นขึ้นยังนี่เนาะประชาชนเลยมองคุณขึ้นยังนี่เลยจะมาเป็นมาเป็นอาทิตย์เราอารมณ์เลยจะมาเป็นมาเป็นมีบ้านมองลงมาเลยอารมณ์เลยจะมาเป็นมาเป็นดาบีเนี่ยจะมาก็ดูเลี้ยงเชี่ยมาเลยจะมาเป็นมาแต่ร้องก็รู้สิเลย จะมาลงมือยาลงเย็นจะมาเชี่ยมาเพราะว่าจะมาพี่อาตีเนี่ยเอา
Cuma pihak tino, lolo lewe, pihak tino lewe lah. Tiada siapa mima mimi dia di sana. Mereka mima kau ni, ayam mana mahu pihak ni? Cuma ada jauh, ayam, opi, ayam mana mima kau ni? Ada lor, ayam lor. Cuma kita dah, cuma lu bantu le so, cuma biasa lah. Kerja ni kita mah, kan semua orang tu boleh, kerja orang ni boleh. Nampai lor, cuma lu kan, kerja, kau, cuma lu saya dia opi ni punya ni kah mah. Di petisan bu, kerjanya, kuna lu, papa bebe, bapa awi ni le, lekang ke cara leca, dah Yesus kan le petisan tu de, dia le dah tu de, leca mulu, naun dah ne, korang korang ya wini mau loce ne, korang tu le hui tu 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 je ne, korang tu gogo loce ne, koya wini dia ne change ne, payah nyoyo loce ne, kuch malu apa nyoyo le, aja nyoyo. Anak nyonya itu malah kalau ini macam ni, macam ni nyai sih ni, no? Cemaru itu nyonya pelajin ni, kripto nyonya pelajin ni, cemaru yang satu luhang pelajin ni. Ada jauh cemaru, anak cemaru berdisan sih ni, berdisan kanji macam ni, no? Dikehendak berdisan kanji apa? Nenek anda kah mana? Siapa tua lekah mana? Lu thosan ni sih no, berdisan apa ni? Ha, lalu berdisan kan bibi sih no? Lu thosan ni apa? Dua ni dulu deh. Tapi ni kau yang aku keluarga. Nenek anda kah masuk orang yang kecuh, kau memang nak kahjar le, memang memang nak kahjar ni. Oh, mereka ni yang baru le, asyik dia kahjar le. Tuh, nak kah tu nggak? No problem. Tuh, jadi nama sih. Adikah bayar aku di kah le? Kalau kau ni yang aku le, cuma lu Yesus tu le punya tu. Anjai ke siapa le dia le mah? Nampak siapa le mereka cari? Di mah? Kau cerita dulu yang ini. Tapi kanan lagi, amnya sih, no? Wenye ni macam tu, anaya orang ni nak terima jauh. Tapi zaman kalau ni kau tengok lagi, yoga ni tengok lagi, amnya ini, no? Kalau cakap lembu sah ni ni dulu, Amerika mana? Cakap lama lezat dulu robe ni, tu cakap sih ni. Tuah lama cakap macam tu, cakap ni apa ni? Tapi ni, tapi zaman kalau tuah ni, tapi zaman kami dah, jangan kau macam ni dah, tapi ni turut kebe, naungkan ni. ปฏิเสธอะไรได้บ้างทุกเจ้าก็รับที่ยาวน้องว่าตัวเจ้าก็รับเลยไม่แม้ทุกตัวยามพี่ยาวเลยเจ้าก็ดูเมนูว่าเดี๋ยวจะรู้ว่าปฏิเสธทุกปฏิเสธคำว่าโมเสียก็เลยทำยาปฏิเสธอะไรบ้างล่ะพ่อเลยพ่อเจ้าจะทำอะไรได้ที่อันที่เรามาเลยดูจีสอยพ่อปฏิเสธคำยาวมันลงหมดที่ไหนบ้างเนาะเสียเพื่อปฏิเสธคำทุเรศเส้นอะไรที่ดูจีพี่เราแค่เด็กปฏิเสธคำว่าตัวมาเลยยอกอะไรเนี่ยทำไมตัวพี่ยาวไปพี่ยาวไม่ยินเราตัวน้องว่าปฏิเสธ
ဖျားလို့တာဖြစ်တယ်လူလို့တော့မရအောင်ဒါဝိညာဉ်လမ်းကြောင်းဝိညာဉ်ရာတွေဖြစ်တယ်ကျမတို့နားမလည်ခဲ့တဲ့ကြာဘူးစနေနေ့မှနေ့ချင်းကလည်းစနေနေ့မှနေ့ချင်းကလည်းကျမတို့ခရိယံချစ်လာခဲ့တာညီညာကြီးဖြစ်တယ်ဒီကနေ့မှဖျားကိုမေးပါဒီညမှာမေးပါနေ့ပြန်မှနေ့ချင်းရှိတယ်ဖျားပြုတဲ့မှုတွေပြုဖို့เนาะဖျားရဲ့ဝိညာဉ်တော်ဖိတ်ဖိတ်တကိုးနဲ့เนาะဒါကြောင့်မလို့တမန်တော်နေ့ဟိုမှာ
배비라때만나우주예래제마예수와시리라마시러우예수가깨비로까우인때도와비때만나우주니가되어너띠너이에피고루세제나무릇대우리예수루베비메고가탄유와미너때만나니아벼래띠너이에피고루세제나나온다야유때야우야마쥔예수그리스도나마나이바리새인을간자로토도뷰니단신어위인어의수제주야니너그래서파야수제주리파야의대고리파야의베케리야고말로나네나온다야비어바리새인을간마로너그래서다고디냐수다마송펴바파야네베타니마고고고베파야네사가뷰비어고어따위인고부베케야네고베케야고여자깨비로야라고띠너루지깨비로야라고예파스타깨로야라마야부에이도자피야구미바너야수단고피야기가오니미바시할렐루야할렐루야가만히더피하는우리치마야할렐루야
Yeah.
Thank you.
Hallelujah! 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 Amen.
누가 배로마 밤 피마라고 그러지. 제대로 배경 떼봐. 제대로 배경을 막 지나는 둘이봐. 알로 배로 배경 떼다면 떼다면 제대로가 표지나 보고. 다음에 다시는 원인어. 배양의 원인의 고가 제대로 떼다는 고 밤에 영화로마 제대로 떼다가 하우도야니 병원에 카테고 약해지나 피. 할렐루야. 제가 봐도 루비가 크리도나 실이 밤에 아티브미네 들어왔기에 하모야루디 병매에 카테고야루디 아티브지자이 토도피도 부야티니 고로 아비지자이 까마도 병으로 치나요. 할렐루야. 안녕하세요. 장님 고민이 마세. 그러면 어디야? 저 소매 체인 붙이고 할렐루야. 받으소. 자, 뒤에 생치고.